Hello, Naija, Rubia, Sarah, Washington. I don't know. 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 ဒီဟိုဟာပေါ့เนาะဒီไลฟ်ကကြတော့โปรโมชั่นนี่ฉะပြီးမယ်ไลฟ်ပါစက်တိစက်တိซีสကိုမှာจูอ่ะสนิทสติซีสလောက်လိုက်တာပေါ့เนาะဆိုတော့ဒီအထည်အခုပထမဆုံးကအထည်ပြပြပါเนาะအထည်ပြီးလို့ရှိရင်ဟိုဟာပေါ့ဒီကောလိပ်ရှင်နေလာမယ်ကောလိပ်ရှင်နေပြီးသွားလို့ရှိရင်ဟိုဟာချက်เนาะချက်ကောစမက်ဒီကောစမက်တွေတွေလည်းလာမယ်ပေါ့เนาะဆိုတော့ပြီးပြီးပိုက်တို့လည်းလာမယ်ဖြစ်တဲ့ကြောင့်မို့လို့ไลฟ်လေ
không mà dễ tù gà nó táo nè tông thẳng của khu thì lại phép mà rồi ý áo sức thẳng ngài à này giáo bây đảo bà nó quý ai cho đó à tao bao chị kìa tệ đi à tao bao nè cạnh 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 thì em mê lia này là ăn là này thì em mê lia chìm này của nó tao mà tao tao nào của tao chưa thằng này là lia khay an lia lên chìm bài nó bây giờ thì giang lít rồi là này giang lia rồi sen này tao suy hoa này à khay này của nó của sát thái này thì hà cho nó xây đá mà xây nhà xịt của nó thì gọi lia mà thì cái xây nhà xịt ấy anh hà này cái sai này chia sẻ này được anh nhiều này xây nhà này của sát thái ปีนะเนี่ยแป้งลิแล้วเนี่ยแป้งอย่างนี้ป่ะเนาะคราวนี้แป้งอย่างนี้ไปရှင်แป้งเนี่ยตัวจะรอวินญีอย่างนี้เนี่ยสัตว์ทาไปอ่ะป่ะเนาะชุ่ยเมียอ๋อชุ่ยเมียฮะดิแป้งอย่างนี้เนี่ยแป้งดิหาจ้าတော့ตัวก็เลมอนนี่เนี่ยขยันเนี่ยเลมอนนี่เนี่ยขยันเนี่ยสัตว์ทาราสุดแล้วอย่างนี้ย้ายไม่หนีไปเนี่ยลิจี้อ่ะแต่คําว่าโหแมทช์ผิดแต่อย่างผิดตัวเลยติล่ะ ดีกองนี้อ่ะอินยาซิเมตูก็จ้ารอเสียนะตองตองเนี่ยนะตองตองดาวนะตองเนี่ยนะตองตองดาวนะตองเนี่ยอย่างมาเนาะดาเนี่ยจ้ารอตูก็ซิ้งหวานเลยบ่ดีหาก็จ้ารอตูก็บ่แลพาพาหมอเรซิ้งข่มหลายหมอเรซิ้งอย่างเอาเอากับเทบขึ้นเนี่ยตูสับไปหาเลยบ่า ทีอาเลียจ้ารออินยาซิเมกูตูก็แค่บ่มาขยันเนี่ยปั้นสีเนี่ยโหสับไปหาบ่เนาะแค่เนี่ยอเมลิอย่างหลายดิอเมลิตรองหลายทีอาคืออปอแค่เนี่ยวุโลยาบ่เนาะอปอแค่ลิแค่เอ็งนี่แค่เอ็งนี่เลยเนี่ยทีอาเลียเนี่ยสุตรองหลายนะตูซุนะตองตองหนาโหทําไมตะกุยของนะตองเนี่ยเนี่ยอย่างเนาะดาก็ยังหลายดาจ้ารอชวนล้นเลยป่ะ ชวนล้นเลยป่ะจ้ารอณตองควยโหณตองต้องทองเนี่ยมาเนาะณตองควยถ้าอยู่ตรองปูสันน่ะตู้อย่างเนี่ยอปอมาตู้ก็ดีๆลูกๆดีออกขะอย่างนึงก็ปี้อย่างนึงเนี่ยวุไปรู้สิตรองหล่ามเลยป่ะไส้เผาะเลยเนี่ยแหละวุเนี่ยขยันเนี่ยส่วนตู้ตอกออกมาเนาะส่วนณตองควยโหณตองต้องทองเนี่ยย่ะบาเลยย่ะได้สิอเมอยู่แหละไส้มาไส้มาโซโลสิอเมอยู่ป่ะล่ะไม่ติดอูเนาะไส้มาโซยอ๋อญาณมะเน่ชิกก็นี่ปี้เหรอญาณชิกป่ะเนาะมะเน่ชิญาณชิเฮา ไซพ่อมาได้ไปยังไม่ใช่พ่อมาได้ใช่ถ้าจิโลอย่าไปเนาะแต่ลิสมันมาสกรีนช็อตเลยให้พี่รอ6บาทก็ตะฉะหลอกตาไปบ่เนาะดีอเมลิสิอเมลิส่วนดีอเมอะยังมาได้อเปลี่ยนมานี่ตลอดตันนาตะดาดีอเมลิอะยังมาได้ครับเจซุบาแมสไซคิเยว่า6บาทเลยตะฉะหลอกตาไปเนาะ6บาทก็ไปไป6บาทเลยโหไลออไลไซมาไลไซมาไลมาตั๋วเลยอ่ะฮะ
ဒီဟာလေးကကြတော့စိမ့်ပြာကိုရင်းညှိစိမ့်လေးနဲ့ခဲလေးနဲ့ဟိုဖောက်ပြီးဆက်ပြီးထားတာလေးပါသူလည်းပဲပွဲတိုးပါတယ်ဒီလိုသူ့ကိုဝှက်မယ်ဆိုရင်တော့ဒီအထဲတွေကဒီအသားရောက်ကာလာလေးနဲ့ဝှက်ပေးမယ်ဆိုရင်တော်တော်ကိုဘူးဆန်တဲ့အထဲမှာပါပါတယ်เนาะဒါလေးကဈေးလေးက2000ခွဲကို2000ခွဲကို2000 3000နဲ့ရမှာပါเนาะဟာလေးကကြတော့အပြာမှာမအေးရတနာဘူအလေးချက်ပေါက်ကလေးကိုအမြန်လာပြရပြရတနာဘူလည်းအမဲယူမယ်ဘသူရမလဲမသိဘူးရှင်เนาะချက်ပေါက်ကလေးကိုအရင်သားကြည့်ရနာမည်နာမည်နေရာလိပ်စာဖုန်းနံပါတ်အရင်ပို့တဲ့သူဆိုရင်ရပါတယ်ရှင်၃ရောက်ဖြစ်သွားရင်အေးနက်ပြာဟုတ်လားအဲထူလေးနက်ပြာဟုတ်အချားရောင်လေးပြန်ပြပေးမယ်အချားရောင်လေးလေဒီဟာလေးဆိုလို့ရှင်လားတော်တော်ဖိုင်သူကလေရေဆိုးရေချောက်ဆက်ထားတာသူ့မှာပန်းရောင်လေးနဲ့အပြာနဲ့ဟိုမှာအထက်ခဲပေါ့ခဲနဲ့ပန်းရောင်နဲ့အဝါနဲ့သုံးခုကိုဆက်ထားတာစိမ့်ပြာလေးမှာပန်းရောင်လေးပန်းရောင်ကလုံးဝ new color ပန်းရောင်အရန်လာပြီးတော့အပေါ်မှာမသိဒေါင်းစင်လိုပုံစံမျိုးလေးတော်တော်လှတယ်ဒီအစင်တော်တော်လှတဲ့အထက်မှာပါတယ်ပေါ့နော်ဆိုတော့ဝတ်မယ်ဆိုလို့ရှင် color ဟိုင်းကသူကဒီအပြာနဲ့ဝတ်လို့ရတယ်ခဲနဲ့ဝတ်လို့ရမယ်နော်သူကပန်းဒီပန်းလေးကိုလည်းယူပြီးဝတ်လို့ရမယ်နော်ဆိုတော့ဒါလေးလည်းတော့အားလာတယ်အခုကဇင်းမဲ့လေးတွေအယောင်လေးပြပြပါဗျာနော်ပြန်ပြတော့ဒါလေးကဇင်းမဲ့ကိုအယောင်ပြန်ပြပေးတာဇင်းမဲ့ကခဲပေါ်မှာပန်းစီနဲ့ခရမ်းနဲ့ဆက်ထားတာတော်တော်လှတယ်နော်ဒီကလည်းတအားနာတဲ့အထင်မှပါတယ်ပြီးနော်ဇင်းက2000 3000နဲ့2000 3000ကို2000နဲ့ရမှာပါနော်သူဒီအယောင်လေးကတော့သူကအစိမ့်ဖြောလေးပေါ်မှာမော်ဒယ်ဇင်းရဲ့အပြာရဲ့အစိမ့်ရဲ့ကိုသူကာလာလိုင်းလေးကိုရောပြီးတော့ခတ်ပေးထားတာပါနော်ဒါရွှေလုံးလေးဒါလေးကရွှေလုံးလေးပြရွှေလုံးလေးပြလေးတွေကကြတော့သူကအသင်ကိုတရောင်ကိုအထည်အများကြီးရပါတယ်เนาะဟိုစင်တူလိုချင်တဲ့လူတွေဆိုလို့ရှင်ဒုရှိမှာအားပေးလို့ရတဲ့အထည်တစ်မျိုးကိုအထည်40လောက်ထိရမယ်เนาะဆိုတော့ဒီဟာလေးဆိုလို့ရှင်သူကပေါ့เนาะလုံးဝဟိုဘာရင်းညှိစိမ်းဟိုမှာဖြောတဲ့ဘက်ကိုသွားပြီးတော်တော်လှရဲ့အဖြူပေါ်မှာပေါ့เนาะပြောရမယ်ဆိုအဝအဝအဲဖြူလဲမဟုတ်ဘူးသူကနွတ်နေရောင်လေးပေါ့စင်စွဲလေးပေါ့ဒါလေးဈေးဘယ်လောက်လဲ3000ဟောမှာတစ်ထည်ယူလို့ရှိရင် 1800 မှာနှစ်ထည်ယူလို့ရှိရင် 1900 သူကတစ်ထည်ကို3000နှစ်ထည်ယူရင် 2800 ဟလားပထမတော့က3000ပဲရောင်3000ပဲဟောမှာတော်တော်လေး short 3000ပဲကိုတစ်ထည်ယူရင်ဟုတ်တယ်ပုံမှန်ဈေး3000ခွဲအခုပုံမှန်သူများရေဆိုတာ38လောက်အထိရောင်းတယ်သူတို့မျက်မြင်ကိုတွေကို2ဆိုင်3ဆိုင်မကတွေ့ခဲ့တယ်38000အထိရောင်းတာဒီရွှေလုံးလိုက်ပြ38000နဲ့ကိုဂျူးက2800เนาะအထည်လည်း2800အထည်လည်းယူမယ်ဆိုရင် 2800 နဲ့ပေးမယ်အကယ်၍နှစ်ထည်ယူမယ်ဆိုတော့2000ခွဲနဲ့ပေးမယ်เนาะအမဲခဏပြန်ပြပေးပါလားဆိုခဏလေးတော့အမဲကနေခဏဘယ်သူရောက်ပါလဲစိမ့်thank you wali man no no lo no no lo a2 oh no lo a2 ma man no yi man no hwa le amae le ya ja raw ho kwa na dong a hi ho zin mae amae le ya ja raw ho ma sain khit ka ya twa lo di amae le raw shi de lo chin ya ma tu a chain line a ji a te raw kwa bo tu a raw chain line te te le da le lo chin raw ya au mae zin le ya 1800 no da le 1000 ko 1800 le te the bae jan daw da di amae a di amae le te the bae jan daw de lo chin ya au mae shin ho amae le ya raw ma sain khit ko pe lai lo te yin no pe lai lo ba shin ye le dai ba au ma ဒါလေးကရွှေလုံးလိပ်ပြန်3000ခွဲ3800သူများတွေ3800ရောင်းတယ်ဂျူ3000ခွဲရောင်းတယ်ပေါ့နော်အဲ့ဒါကိုဂျူ2800နဲ့တစ်ထည်တည်းယူရင် 2800 အကဲ2ထည်ယူရင်ဂျူတစ်ထည်ကို2000ခွဲနဲ့ပေးပါမယ်နော်အော်ပြီးတော့ဒီကဲလေးပေါ့နော်ဟိုကလိုချင်တဲ့ဆိုရင်ခုနဒါလေးရမယ်ဒါလေးရရတော့ဒီမဲလေးရပါဦးမယ်ရှင်ဒါလေးကြိုက်တယ်ဆိုလို့ရှင်တော့ screenshot လေးရိုက်ပြီးတော့ချက်ပေါက်မှာတစ်ချက်လောက်တက်ပေးပါရှင်ဒါလေးပါနော်ဒါလေးရပါတော့ဒါလေးတော်ကိုလှတဲ့အထင်းမှာပါတယ်ဒီဟာလေးဆိုလို့ရှင်သူအမဲပေါ်မှာအဝါရဲ့လိမ့်မော်ရဲ့မော်ဒယ်ဇင်းရဲ့ကိုဆက်ထားတာတော်ကိုလှခဏလေးမိုက်ပြတယ်ဟိုလက်လိုက်တော့သူရမနေဟုတ်တယ်မရင်မနေတော့ငါနည်းနည်းပြောနေတာတဲ့အလုံးရှုပ်ပါချိတ်ကစိတ်လေးယူမှာဟုတ်ကိုပြည့်သူရင်ကျေးဇူးပါချိတ်စိတ်လေးပြန်ပြပေးမယ်နော်ဟိုစပင်ရှော့လေးရိုက်လို့ရဒီအမဲလေးအရင်လာပါတော့ညာလေးဒါလေးကအင်းရဆင်းမဲ့လေးပါဒါလေးရမ်းထားတယ်နော်အမဲတော့ပါမယ်အိုးလှလိုက်တာဒီရတော့လိုက်ခဏကအမဲကချင်းအစင်လေးအရင်လာနေလို့ကမရလိုက်ဘူးမိုင်ဟုတ်တယ်နော်လို့ရဒါကချင်းစင်ဒီမှာရှိသေးတယ်အမဲဒီဟာလေးရောမကြိုက်ဘူးလားနော်လို့ရနော်မနော်ရဒါလေးတစ်ချက်ကြည့်တဲ့
ဒီအမဲလေးတော့မကြိုက်ဘူးလားဒီအမဲလေးလည်းနှာတယ်ဒီအမဲလေးလည်းကချင်စင်မယ်ဒါလည်းကချင်စင်မယ်နော်ဒီအမဲလေးရှိမယ်ပြီးတော့ရှင်ဒီမှာဒီရွှေရောင်လေးဒါလေးကတော့တယောက်ကထွက်တယ်လည်းရမယ်ထင်တယ်ဒါလေးတော်တော်နှာတယ်အပြင်မှာတော်တော်ကိုနှာတယ်ရွှေရောင်လေးလုံးဝလုံးဝရွှေရောင်မှရွှေရောင်အစ်စ်ပဲအရန်နှာတယ်ဒါလေးဒါလေးတော်တော်နှာတယ်သူလည်းပဲဈေးလေးရဘလောက်လဲ2000လားသူကနှစ်သောင်း3000ပုံမှန်ဈေး2300 2000နဲ့ရမယ်နော်ဒါလေးလည်း new color လေးတအားလာတယ်ဒီမှာဒါလေးလည်းရှိအောင်မယ်နော်ဒါလေးဆို new color လေးဒါလေးကအင်အားစစ်မဲ့လေးတွေနော်ကချင်စင်ပေါ့နော်ကချင်စင်အင်အားစစ်မဲ့လေးဒါလေးတွေ2300 2000နဲ့ရမယ်နော်ဒီကောင်ကခဲပါဒါကခုနရွှေလွန်းလိုက်ပြ3000သူများတွေ3800ရောက်နေအောင်သူ2800နဲ့ရမယ်ဆိုလေးပဲဟာလေးကိုပြောချင်တာလည်းမသိဘူးရှင်ခုနတော့ကအင်အားစစ်မဲ့လေးတွေက2300ကိုသူ2000နဲ့ချပြဒီ live ကလုံးဝ promotion ပေးရဲ့ live တော့ total live လုံး promotion ပေးမှာနော်ဆိုတော့ဆောက်ပြီးတော့ stick ပေးပါလို့ပြီးတော့ like and share လေးလည်းလုပ်ပေးပါအောင်နော်ဒီဒီတစ်ခေါက်တော့တကယ်ဖောက်မဟဲ့ငါ့ကိုအပေါ်မလုံးနေတာဒီတစ်ခေါက်ကတကယ်ဖောက်ပေးမယ်နော်မတိကြအောင်ဆောင်းမနေနဲ့မတိကြအောင်ဆောင်းနေရနော် like and share ကို public နဲ့လုတ်ထားတဲ့သူတွေလေ screenshot လေးတွေဟိုဟာဖြစ်တဲ့ဆိုရှင်မှတ်ပေးပါလားဂျူအာပေါ်ပြီးလို့ရှင်လဲဖောက်ပေးမှာမို့လို့လေနော်ကမပိကနဲ့မဲပြန်ဖောက်ပေးမယ်နော်။ဒါလေးကကျွန်တော်ခဲလေးကသူကတစ်ထည်တရောင်မဟုတ်ဘဲနဲ့အစူတော့အထည်30ထိရမယ်နော်။လိုချင်တယ်ဆိုလို့ရှိရင်ဒီကောင်လေးကကျွန်တော်ခဲပေါက်ကလေးရွှေလွန်းလိုက်ပါခဲပေါက်။သူများတွေ3800ရောင်းတာကိုဂျူတစ်ထည်တည်းယူရင်2800နဲ့ပေးမယ်။အကဲယူ2ထည်ယူရင် 2000 ဖွယ်။တစ်ထည်မှ Android 2ထည်ပေါင်း 5000 နဲ့ရမယ်ပေါ့နော်။ဆိုတော့အကျန်းပြန်ပါမယ်နော်။3800နဲ့ကိုအာပေါ့နော်2ထည်ယူတာနဲ့ 5000 နဲ့ရမှာဆိုတော့အကျန်းပြန်ပါတယ်ရှင်။ဒီရောင်လေးကကျတော့သူကမြင်းချီစိမ့်နဲ့ခဲနဲ့ဖောက်ထားတာပါမြင်းချီစိမ့်နဲ့ခဲနဲ့ဖောက်ထားမြင်ရတာမသိမမြင်ရရင်မေးပါနော်ပြောလို့ရပါတယ်နော်မမြင်ရရင်ပြန်ပြောပါရှင်ဒါလေးကပန်းရောင်လေးပါအဲ့ဒီကတော့ baby ပန်းစီလေးလို့ပြောမှာပေါ့နော်ပန်းစီလောက်လိုက်တာအဲ့ဒါအသားကျွယ်ကျွယ်လို့ဆိုတော့လောက်ဈေးလေးတွေက3800ကိုတစ်ထည်ယူရင် 2800 နဲ့ရမယ်နှစ်ထည်ယူရင် 5000 နဲ့ရမှာနော်အားရတကယ်နှာတာဂျိုးဆိုဒါလေးတွေအမြဲတမ်းဝတ်ဖြစ်တယ်တလားမနာလိုင်းလိုင်းမကောင်းအော်လိုင်းမကောင်းဟာချင်းလေးရမြင်မြင်လို့ခဏငါတခါပြောချင်လေဒီနားနေမင်းချစ်လက်ပါတယ်ကချစ်လက်ပါတယ်ဒီနားနေထိုင်ငုံဖွင့်နေကြအဲ့လေချင်းတော့လည်းအိုလိုက်တာနော်မပြိုဘဲနဲ့အိုနေကြတယ်အကုန်လုံးကရွှေအိုလေးဒါလေးကအိုလေးဆိုတော့ရွှေဘုံဒါလေးကရွှေအိုလေးဒါလေးကရွှေအိုလေးပါနော်အလေးကကြတော့ဗီရာလေးပါရှင်သူကအမိတ်ကလေးပါပါနော်အမိတ်လေးတွေကပါတကယ်အရန်ခါတာနော်အမိတ်လေးတွေပါအရန်ခါတာ3800ကို2800နဲ့ရပါမယ်ရှင်တစ်ထည်သေးယူ2800နှစ်ထည်ယူ5000နဲ့ရမှာပါနော်တစ်ထည်ကိုနှစ်ထည်ယူမယ်ဆိုရင်တစ်ထည်ကို2000ဝယ်ပေးကြတော့မယ်နော်ဒါလေးကကြတော့ဟိုဟာလေးခြစ်စင်းမယ်ဟုတ်တယ်နော်ဟုတ်တယ်ဒါလေးကတော့ဝတ်လို့ကောင်းမယ်ခြစ်စင်းမယ်ဆိုတော့ဒါလေးကခရမ်းလေးဒီမှာခြစ်စင်းမယ်လုံးဝခြစ်စင်းမယ်2300ကို2000နဲ့ရမယ်ဒါလေးကအပြာလေးပါ This one is blue ဒါကတော့ရင်းညှိစိမ့်လေးပါရှင်ရင်းညှိစိမ့်ကိုဟိုဟာနဲ့ဘဲကောင်စိမ့်လေးနဲ့ရောထားတာလေးတော်တော်ဟာရတာလေးလေး live မကောင်းတာတော့ဝါလို့ရှင်လေးအဲ့ဒီကိုကြည့်ရဲ့လေး live ရဲ့ပေးမှာလေးစတင်ပုံစံအဝိုင်းလေးပါတယ်အဲ့ဒါလေးကိုအဲ့ဒါလေးကိုနှိပ်ပြီးတော့လေးမှာဟိုဟာ 920p ဆိုတာလေးကိုအဲ့လိုလေးပြန်ပြောင်းကြည့်ပါလားအဲ့ဒါလေးဆိုရင်တော့ကြည်ွားလေးမယ်ရှင်ဒါလေးကကြာတော့ခရမ်းပေါက်ကလေးဟုတ်လားနိုင်မကောင်းလားဟုတ်တယ်ပါဒီကျတော့ဟုတ်အဲ့ဆိုငါဘက်ကဟာနဲ့ဖုန်းနိုင်ကောင်းလိုက်လားနိုင်ကောင်းလိုက်လားခုတည်းကောင်းပြီဒါလေးတော်တော်လှတယ်ဒါလေးကအမဲပုံမှာခဲနဲ့ဆက်ထားတာပါအမဲကိုမှခဲနဲ့ဆက်ထားတာပါရှင်ဒါလေးတော်တော်ကိုလှပါတယ်နော်ဒါလေးကတော်တော်ကိုလှတယ်သူကခြီးဖြစ်တဲ့အတွက်ကြောင့်မို့လို့ဝတ်တဲ့အခါမှာအသားလေးကလေလုံးဝအိဖက်ပြီးတော့လေကိုနဲ့လုံးဝကိုပြောရမယ်
အာချက်ရက်ပြီးအဲ့လိုမျိုးကိုခန္ဓာကိုကိုလုံးကိုဘောက်ကိုပို့ပေါ်စရာပေါ့နော်သူကချီဆိုတော့ပြန်ထွက်ပြီးပြန်ကြည့်ကြည့်အားဆိုရတယ်ဟုတ်ကျေးဇူးပါမန်အောင်ပါကြီးဒီကောင်လေးကရန်ဆန်းတယ်ဩဒါလေးတော်တော်မှားတာဒီကောင်လေးတော်တော်မှားတယ်ဒါလေးလည်းမိုက်တယ်ဒီကောင်လေးကကျတော့သူကခယန်းအဖြော်လေးခယန်းပြာလေးဟုတ်တယ်ဒါလေးကခယန်းပြာကောင်လေးကခယန်းပြာဒါလေးကနီညိုဟုတ်ကူတာဒါနဲ့နိုင်ဘူးဟုတ်ကဲ့တူတူလာလိုက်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 လာတောင်းမတဲ့နဲ့ပိုင်းကြီးကတင်ကြပေးမဲ့ပုံနဲ့ဒါလေးကပန်းခရမ်းလေးဒါရမလို့ပညာပုတ်ပါလေးဈေးတွေက2,300နော်2,400နော်ဒါလေးကတော့အညိုမှာခရမ်းပောက်လေးပါဟာအညိုခရမ်းပောက်လေးလှလိုက်တာမိကရောင်လေးဒီမာလေးရောပေးသွားတာတို့ဒီမာလေးရဲ့ဒီမာလေးအပေးပါဘယ်တော့ဒီနေ့အဲ့ငါခန်းနေအောင်လှလိုက်နော်ဟုတ်ကဲ့အဲ့ဒါမိကပြပြတာသမီးတင်တာ။အဲ့ကြောင့်လေအရင်ကရနေမတူဘူးတော့ငါချင်။ဆိုတော့အချားကလေးဆက်ပြီးတော့ပြပေးမယ်နော်။ဒံလေးတွေကကျတော့ထယ်လေးတွေဆိုတော့ခုကပြ။အဲ့ဒါလေးဆွဲသား dress လေးတွေကြည့်ချင်လားမသိဘူး။ဆွဲသား dress လေးတွေကြည့်ချင်တယ်ဆိုဆွဲသား dress လေးတွေပြပေးမယ်။အကယ်၍ဆွဲသား dress လေးတွေမကြည့်တော့ဘူးဆိုလို့ရှင်တော့ကျူအာဟိုဟာလောက်ပြန်လို့ပါတယ်collagen life လေး collagen အကြောင်းလေးနည်းနည်း sharing လေးလုပ်ချင်လို့ဒီနောက်လေး sharing လေးလုပ်ပေးချင်တာဆိုတော့စွဲသား life လေးကိုလုပ်ပေးကောင်းလားစွဲသားလေးတွေကြည့်ကျင်ကြသေးလားမသိဘူးရှင်ဒီ live ပါတခုလုံး discount လိုက်ဆိုတော့ thai college မကြီးกว่าဖြစ်မယ်။ဦးလေငါနေမှာတော့ကြောက်နေတာ။ဟောဟောလာ။ကိုယ့်အကိုအိမ်မြောင်ဝယ်ထားပြီးကိုယ့်အိမ်မြောင်ကိုကြောက်နေရ။ So အခုလေသူဒီအားလုံးလည်းပျော်ကြလိမ့်မယ်လို့ထင်ပါတယ်။ဘာဖြစ်လို့လဲဆိုတော့အခုဈေးကလေးလည်းပဲဒီဟိုမှာပေါ့နော်။သူဝယ်ရတဲ့နေရာကနေပြီးတော့သူဈေးတွေကိုမဟာရီယာတွေသူထပ်ပြီးတော့စစ်ထားပါတော့မနေ့ကိုစစ်လိုက်ရတယ်။ဆိုတော့အခုဈေးလေးလည်းနည်းနည်းကောလဂျင်ဈေးလေးပြန်ကျပါတယ်။ဈေးလေးတွေကတော့လေဟိုတခြားနိုင်ငံပစ္စည်းကိုယူပြီးရောင်းရဖြစ်တဲ့တကြောင်မို့လို့တခါတလေမှဘယ်လိုပြောရမလဲ။ဟိုအတက်အကျလေးတွေတော့ဖြစ်တတ်တယ်ပေါ့နော်။အဲ့ဒါလေးကိုတော့ဟိုဟာဖြစ်ပေးပါလို့နားလည်ပေးပါလို့28,000ချိန်ဘာရောက်ချိန်28,000နဲ့ကဘာရောက်ရှိသေးလဲတဲ့ဗါလဲ28,000ပါပဲ။ရှင်လုံးလေးပြကဟိုဟာလေးအယောင်ဆုံးပြပေးတဲ့ snow လေးအယောင်ဆုံးတော့ပြလိုက်။ငါလေးကနောက်ကနေပြလိုက်မကြီးကဒီ college အကြောင်းပြလိုက်။တရားငါပြောပါလေအဲ့ဒါမဟုတ်ပါဘူး။ဘေးကနေမှသိရတယ်။အဲဆိုင်ပြောပါလေငါညာအဲ့ဒါရှင်မဟုတ်ပါဘူးလို့စသားလေးကဒါလေးပြပေးလိုက်ပါအောင်နော်ဟုတ်အိမ်ညာဒါလေးက28,000နဲ့ငါ2ထည်ယူရင်တစ်ထည်အောင် 2,000 ခွဲနဲ့ရမှာနော်ဒီဟာလေးတွေဒါလေးက 2,000 ခွဲနဲ့ရပါမယ်ရှင်2ထည်ယူလို့ရှိရင် 2,000 ခွဲတစ်ထည်ယူလို့ရှိရင် 28,000 နဲ့ရမယ်နော်မူရင်းဈေး 3,000 ခွဲကိုဈေးချပေးထားတာပါရှင်ဒါလေးကဖြေရောင်လေးပါဒါလေးကမိသားရောင်လေးလိုမျိုးသွားမယ်နော်သူကနုနုလေးဟိုမင်းတို့အသားဖြူရဲ့လူဆိုရင်တော့ပို့ပြီးတော့လှိုင်ဒါလေးရတော့လေဒါလေးကခရမ်းလေးပါပြီးတော့ဒါလေးကအစိမ်းလေးပါရှင်ဒါလေးကအစိမ်းလေးပါရှင်ဒါလေးခုနကမင်ပြောပြီးသွားပြီเนาะဒါပေမဲ့တစ်ထည်ယူလို့ရှိရင်2,000ခွင့်နဲ့ရမယ်တစ်ထည်ဆိုရင်3,000ခွင့်မူရင်းဈေးကို28,000နဲ့ရပါမယ်ရှင်နှစ်ယောက်တကယ်ချင်းနေပဲစုပဲစုပဲအဲ့လိုကိုမိပါတွေကိုဒေါ်တွေပဲပြအဲ့လိုမျိုးဟိုကရော့ဖို့ဝယ်ပြလို့ရှိနေဒါလေးကအရန်တန်တယ်เนาะဒါကပုံမှန်8,000ခွဲပေါ့နော်အရောင်ခွဲတစ်ထည်လည်းယူလို့ရတယ်မင်းတို့ကြိုက်တဲ့ဆဲကနေပြီးတော့ဘယ်ရောင်ယူယူတစ်ထည်ယူလို့ရှိရင်2,000ခွဲနဲ့ရပါမှာရှင့်3,000ခွဲကို2,000ခွဲနဲ့ရဆိုတော့1,000ကျောင်းမင်းတို့ discount ချပေးရအောင်เนาะဒါလေးကကြတော့ဟိုလေဒေါနာစိန်လေးပဲပေါ့ရှင်ကြီးအရင်ကြီးကိုမှတော့အညိုဘက်သွားတယ်ဟာဒီမှာဆဲရောင်မှသူတော့ဒီအောက်ကအောက်ခံကခဲရောင်လေးခဲရောင်လေးမှအပေါ်မှာ तू ကရင်းကြီးဆဲဟိုမှာအရင်အဲ့လိုမျိုးပုံစံမျိုးလေးလုပ်ပေးထားခြင်းအရန်လာတဲ့သူ့အစင်ကနေရင်းချီဆဲရောင်တော့တယ်ရင်းချီဆဲရောင်အမိတ်ပဲပါတယ်ပေါ့နော်အမိတ်ပါတဲ့အတွက်ကြောင့်မို့တော်တော်ကြီးကိုလာတယ်နှစ်ထည်ယ
2500 လို့ပြောပါတယ်မှားနေမယ်မှတ်ဘူးမှ2ထဲယူလို့ရှိရင်တစ်ထဲကို2000ခွင့်နေရမှာမှအဲ့ဒါကိုပြောတာရှင်ဟုတ်ဘာသာလဲဆိုရွှေလွန်းလိုက်ပြပါမှာရွှေလွန်းလိုက်ပြစိတ်ပါနော်ဘယ်မှာဖြစ် online မှာဖြစ်ရှာကြည့်လိုက်ပါ2000ခွင့်နဲ့ရွှေလွန်းလိုက်ပြစိတ်ကလုံးဝမရပါဘူးရှင်လုံးဝမရဘူးနော်တကယ်ကြီးချိန်ပို့တော့မရသေးဘူး38000အခုဒီမားရေရောင်းနေတာ38000ရောင်းနေတာဂျူကဘာဖြစ်လို့ရောင်းပေးနိုင်တာလဲဆိုတော့ဒူဟာဒီကောင်လေးကိုအများကြီးဂျူးချီမှာ install ထားထားလိုက်အတွက်ကြောင့်မို့လို့ဂျူးဒီဈေးလေးနဲ့ရောင်းပေးလို့ရတာပါနော် WhatsApp မဟုတ်ဘူးသူကသမိုင်းတကွင်းနဲ့ရှင့်ခါလေးကတော့ပန်းရောင်လေးပါရှင်ခါလေးကတော့ပန်းရောင်လေးပါရှင်သတို့သမီးတွေပါရဲ့လိုမျိုးလေးလက်မှတ်ထိုးပါညာဆိုလို့ရှင်ဒါမျိုးလေးဝတ်လို့ရတယ်နော်မင်းတော့တစ်ထည့်ယူရမှာယူမဲ့သူရှိရလားယူမဲ့သူလည်းမရှိဘဲနဲ့တိလားလုံးဝ FA မှာမှာ1000 FA ဘယ်သူနဲ့လက်မှတ်သားထိုးပါသာခုနကလာလေးပဲဒါလေးကခဲရောင်လေးပါရှင်ဒါလေးကအရန်လာတော့ပဲနော်သူကဒီမှာအမိတ်ပါရဲ့အောင်ပြီသူကတစ်ထည့်ယူ2000ခွဲဟုတ်တယ်2ထည့်ယူလို့ရှိရင်2000ခွဲနဲ့ရမှာပေါ့နော်တစ်ထည့် 3000 ခွဲစီးကိုပါအောင်ရောင်လေးကိုပြောလာရှင်အောင်ကြီးနေလေးဟိုဟာအောင်ကြီးနေညညလေးဖုံးပြောပြောနေတာအသားဖြူဖြူနဲ့ခုနအရောင်လေးယူတဲ့ဒီရောင်လေးတင်တယ်မမရေဒီရောင်လေးလားရှင် screenshot တွေရိုက်ပေးပါဦးနော်ချက်လောက်လေးချက်လောက်သွားပေးပါရှင်ဒီရောင်လေးလားမမဒီရောင်လေးတအားလားနော်ခုနကရောင်လေးဆိုတော့ဒါလေးလားမမစနိုးလေးရေအဲ့ဒီရောင်ဆိုတကယ်လက်မှတ်ထိုးရင်အရင်မိုက်တဲ့ရောင်မမနော်စိတ်သက်ပဲချင်းမဆိုင်ကြည့်နေချင်းကြီးဆိုင် sorry ပါမမအုံမလေး sorry ပါမမဟောမမစနိုးလေးရလေဒီရောင်လေးယူလာလားရှင်ခုနကပြထားတဲ့ရောင်လေးယူဆိုတော့ဒါလေးညီချင်းဆိုင်လို့မပြောတော့ဘူးနော်မမအော်မမဟိုနေ့ကအုံသီးလေးရောပို့ပေးပါလားยัวอ๋อဟုတ်တယ်ဒါလေးကမမစနိုးလေးယူ screenshot လေးရိုက်ပြီးတော့မမ CV လေးကိုသွားပေးပါရှင်အခုအကောင့်လေးတားပြူလေးနော်တားပြီနော်ဒါလေးယူဆက်နေရမယ်နည်းနည်းတော့ဟုတ်လေတဲ့ဟိုင်းပါရှင်ဒါလေးကစားတော့ဟာငပိရောင်လေးမမဒါလေးကငပိရောင်လေးနဲ့ပြီးတော့အသားရောင်လေးနဲ့တွဲပေးထားတာနော်ဒါလေးလည်းခုနကလိုပဲရှင်းလုံးလိုက်ကြချင်းလေးပါပဲရှင်ခါလေးရောင်လေးရမ်းလာရေနော်ခဲရောင်လေးလည်းယူအောင်ဟုတ်ကဲ့ဟုတ်ခဲရောင်လေးရောင်ခဲရောင်လေးလည်းယူခဲ့ဒီခဲလေးတအားလာတယ်ဒီမှာခဲရောင်လေးပြန်ပြပေးလိုက်ဟုတ်ခါလေးကခုနအဲ့ဆိုနှစ်ထည့်ဆိုရင်တစ်ထည့်အောင် 2000 ခွဲဆိုတော့နှစ်ထည့်မှ 5000 ပဲရကြတော့မယ်နော်တအားတန်တယ်ညီမလေးကြိုက်တဲ့နေရာမှာညီမလေးသွားကြည့်လိုက်ပါ 38000 ထဲ 38000 3000ခွဲအောက်ကိုဘယ်တော့မှမစင်ဘူးရွှေလုံးလိုက်ပြရတယ်ရဟုတ်ပါရင်ခါလေးကငပိရောင်လေးပါရှင်အခုပြတာလေးယူတဲ့အီမီအီမီတဲ့အော်ဟုတ်ကဲ့ပါအမခါလေးလားရှင်အမခါလေးလားရှင်ယောဂီရောင်ယောဂီယောဂီရောင်ရှိတယ်အာမမအင်မီကဒါလေးလားရှင်တစ်ချက်လောက်ပြောပေးပါအောင်နော်မမင်းကို screenshot လေးရိုက်ပြီးရော screen ဟာဆက်ပြီးလေးကိုထားပေးပါနော်မမမဒီအားလေးလည်းရှိအောင်မနော်ခဏလေးခဏလေးကိုပေးမယ်လားဘယ်နှလုံးယူမှလဲလို့လေမဘူးတတနေရတာအစိမ်းလေးပြပေးပါလားတဲ့ခဲရောင်ယူပါ့ဦးမိုင်ဒါလေးလေးအခုပြရလေးယူတယ်မမအာဟုတ်တယ်ညီမဒါလေးယူမယ်နော်မမအိမ်မီကဒါလေးယူမယ်နော်အဆိုလို့ရှိရင် screenshot ရပြီးမဆက်ပေါက်ကိုသွားပေးပါရှင်အစိမ်းကြီးတယ်ဟုတ်တယ်ညီမလေးတဲ့အစိမ်းလေးရမယ်အဆိုတော့မမအိမ်မီနော်အစိမ်းလေးပြပေးတယ်အမအစိမ်းလေးကမမဒီမှာပါရှင်မမထက်ချောင်းထက်ထက်92ဟုတ်မမရေဒါလေးရှိပါမရှိမင်းတို့စမှာအယောင်တွေကတက်တက်တက်ရတော့အများကြီးရှိရဟုတ်တယ်ဒီလိုမှအစိမ်းဆိုရင်လည်းအစိမ်းကို10နဲ့ချီပြီးရှိရခဲဆိုလည်းခဲကို10နဲ့ချီပြီးရှိတယ်အဖြူဆိုအပ်ပြီးပါလဲပြီးတော့ဒီဗာလဲရွှေအိုးရောင်ဆိုလည်းရွှေအိုးရောင်ကိုဟို10နဲ့ချီပြီးရှိရအထည်ကို10နဲ့ချီပြီးရှိရတကြောင်မလို့ဂျူးဂျူးရှိမှလေတယောက်ရပြီးသွားလဲနောက်တယောက်ကိုလုံးဝရစီရပါမယ်နော်ဒီချီစိမ်းလေးတက်ပေးရတဲ့အဲ့ဒါဟိုဒါအစိမ်းရအောင်ပါပြောတာဒါညချီစိမ်းလေးမမထထနာဂျူးဒီမှာပါရှင်ဒါဒါမျိုးအယောင်ကလေဟိုတယောက်ရပြီလေနောက်တယောက်မရမှမပူနဲ့နော်အကုန်လုံးရမယ်အဓိကစီတိုင်းနော်မမှားရတဲ့ဒါရွှေလုံးလိုက်ပြအစ်စ်တင်တော့ရွှေလုံးလိုက်ပြစေဂျူးရှီရဝယ်တဲ့ပစ္စည်းဆိုရင် quality ဘိုင်းကိုလုံးဝစိတ်ချပါဟိုဘယ်လိုပြောမလဲဟိုဈေးကိုလည်းပဲဂျူးကလေအရန်အမျက်ကြီးဘယ်လိုမှမယူဘဲနဲ့ဂျူးလေလုံးဝကိုပေးနိုင်တဲ့ဟာထက်ကိုပို့ချော့ပြီးတော့ယူလုပ်ပေးထားပါတယ်နော်အဲ့ဒါလေးလေယူတဲ့မမအေမီကညင်ချီစိမ့်လေးချင်တယ်မမမမအိမ်မြာမြေချိစိမ်းလေးထည့်ယူရလားမမရေမြေချိစိမ်းလို့မပြောပါနဲ့မအောင်မှာထမင်းသားနေတယ်အော်လက်ပြပြပေးပါမမမအိမ်မြာဒါလေးယူရနော် screenshot လေးရပြီးတော့ CV ကိုသွားပေးပါရှင်လက်ပြလေးပြပေးပါတော့တလေးမမအိမ်လက်ပြလေးအဲ့အဲ့တော့လက်ပြမအမမထထနိုင်ဘူး
ငယ်ခုနဟိုလေးပြန်ပြပြလိုက်မယ်နော်အခုပြရရှူရအောင်လေးဟုတ်တယ်ခုနဟာဒီကဆိုမမအင်မီပြလိုက်တော့နော်ဟုတ်ပြန်နက်ပြလေးမမသူချစ်ချင်းမှာနက်ပြလေးတော့ရှာနေတယ်ဒါလေးကချီချင်းမယ်လေးရှိမယ်မမသူကလေနက်ပြမဟုတ်ဘူးဒါနေပြီးတိုင်းဟုတ်ဒါနက်ပြနက်ပြခါလေးကနက်မင်းတို့လေဖုန်းကင်မရာကြောင့်အောင်ရောနည်းနည်းကွဲနေလိမ့်မယ်မမကြီးဒီဟာလေးကနက်ပြလေးပါနော်တွားကြတော့ချိတ်တော့မဟုတ်ခြေစင်းမယ်လေဘလို့အရန်အေးရထားသားထားတာတွားလို့ရတယ်ဒါလေးဆိုဘလောက်နဲ့ချပေးထားရလဲရှင်2,300 ရပါမယ်ရှင်ဒါလေးကသူကလေဒီမှာကြည့်လိုက်မမအပြာလေးနဲ့အဖြူလေးနဲ့အခဲပုံစံမျိုးနဲ့ဆက်ပေးထားတော့ပြောအပြာနုလေးထပ်ပါရင်နော်အလေးကနှစ်ပြားလေးပါပြီးတော့မင်းတို့မင်းအောင်ရဲကြတဲ့ဟာလေးဒါလေးရလေဒီရောင်လေးရမ်းလာရခဲနဲ့အမင်းနဲ့ဆက်ထားအပြင်မှာအရန်ချင်းမျိုးအရန်ပေါ်ရနော်ပိန်တဲ့လူပြွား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 လို့မျိုးကောင်းလေးနဲ့ကားဒိတ်နဲ့အရန်ကောင်းလေးနဲ့ဖျားသွားကြောင်းကတ်ရှင်တဲ့ဒါမျိုးလေးကိုလို့ရတယ်နော်ဒါလေးဒါလေးရှိပါမယ်ရှင်ဒါလေးရောက်ခြေစင်းမဲ့လေးပါရှင်အာခုနဒါလေးစိတ်ဝင်စားအောင်ဆိုရွှေလုံးလိုက်ပြလေးညာပေးမယ်နော်မမအခုပြတာယူတဲ့ဟိုကမမအင်မြူဒါလေးဖြတ်ပေးပါအောင်နော်ယူသွားလိုက်တာမမရေစကရင်ရှော့လေးရိုက်ပြီးတော့ဟိုကချက်ပေါက်လေးတော့ပေးပါအောင်နော်အခုပြတာယူတဲ့ဒါမမအင်မြူဒါလေးယူမယ်နော်မမအင်မြူဒါလေးပေးလိုက်ပြီနော်မမအင်မြူဒါလေးပေးလိုက်ပါပြီရှင်Hello. Okay, why? Eh, ahora, ¿me has ido? Yogi, aún sí, yogi, mamá sin que ga yogi aún ni tan mal. မဆင်ခေခုနလေယောဂီအောင်လေးမိထားတာလေဒါလေးရှိပါမယ်ရှင်ဒါလေးကကြတော့ခြေစင်းမဲ့လေးကိုယောဂီအောင်လေးပါယောဂီအောင်လေးခရမ်းရယ်ခဲရယ်နဲ့ဆက်ထားတာပါရှင်ဒါလေးရှိပါမယ်နော်မမဒါလေးကကြတော့အပြစ်မှာအရန်လှပြီးအသားဆောင်နေသူကဒီမှာကြည့်လိုက်ယောဂီဆိုရင်တော့မလေးနဲ့လေဟွာနည်းနည်းဟွာနည်းနည်းအကြောင်းမှိုင်းသေးရယ်ကွာဒါကလေအုတ်ကျိုးလိုအညိုလိုမှအခုလုံးဝဟွာဖြစ်နေရဲ့အရာအသားလည်းလုံးဝဆောင်နေဒါလေးကအမြင်ပြပေးမယ်အညိုနဲ့ရွှေအိုနဲ့ဆက်ထားတာအညိုနဲ့ရွှေအိုနဲ့ဆက်ပြီးတော့ဂျားထဲမှာခရမ်းလေးတွေပြန်ဖောက်ပေးထားတာပါအရင်ကသူကအရင်လေးဒီဟာကတော့သူကအသားဆောင်နေတဲ့ရောင်လေးကဒီရောင်လေးကအသားဆောင်နေနော်ဒါလေးကအသားဆောင်နေတဲ့အရာလေးပါမမရင်မတူပါဘူးငါပြောတာပဲငါပြောတာပဲယောက်ပြဆိုရင်ပြလိုက်ဟယ်လိုနက်ပြလေးခုနနက်ပြလေးပြပေးပါလို့ပြောဘူးသူလည်းမသိဘူးအော်မဆိုင်ခေမဆိုင်ခေနက်ပြလေးရဒီမှာပါရှင်ဒါရွှေလွန်းရွှေလွန်းလေးပြထဲရပဲနော်ဒါလေးလေသူကတထဲကို3000ခွဲရောင်းတယ်မင်းတို့က2ထဲယူလို့ရှိရင်1000ခွဲနဲ့ပေးနေပါတယ်နော်ဟိုတထဲရဲ့ဆိုတော့1800ပါရှင်မင်းတို့ဟိုတကယ်ချင်း2ယောက်စုပဲလို့ရှိရင်1000ရင်းအောင်တက်တာပါနော်ဒါကတထဲယူရင်ပိုတိပိုပြီးတော့တန်တယ်ဒါလေးက1800ပါရှင်တထဲတည်းယူရင်1800မှာမရ2ထဲယူလို့ရှိရင်1000ခွဲပါရှင်သူကဟို3000ခွဲရတယ်မင်းတို့ discount ချပေးတာပါရှင်လုံးလိုက်ပြချိန်လေးတွေပါဒီဟာကလေမင်းတို့ဟို online မှာအခုခဏထွက်ပြီးသွားရှာကြည့်လိုက်1000ခွဲနဲ့ဘယ်မှမမြင်ရတဲ့ဈေးနဲ့မင်းတို့အာ11 sale မလုပ်ပေးလိုက်ရလို့အဲကိုအဲတို့အားနာလို့ဒါလေးလုပ်ပေးထားရပါနော်အခုဒီတစ်လိုင်းလုံးမှာ promotion ရှိမယ်နောက်ကအဲ့လိုမျိုး collagen တွေရော cosmetic တွေရော skin care တွေကောမင်းတို့ဒီချိတ်တွေအကုန်ပါရယ်နော်ဒါလေးကခုနကမပြခိုင်းနိုင်နဲ့ပြလေးပြပေးထားမယ်နော်နက်ပြလေးဟုတ်တယ်နက်ပြနဲ့ခဲနဲ့ဆက်ထားရလေးမှာအနီးကပ်ပြတယ်နက်ပြရအောင်နက်ပြပါရှင်နက်ပြနဲ့ခဲလေးနဲ့ဆက်ပေးထားပါမမရေဒါလေးကကြာခုနခဲလေးနော်ခဲလေးဆိုပြရတယ်ပြရတယ်အကုန်လုံးကယူသွားကြတယ်ဒီကြောင့်အရန်တိုက်ကြရဲ့ဒါကမင်းစိတ်ရေးတာနော်ဒီချင်းလေးပြပြမင်းချင်းလေးကြားရပါမယ်နော်ဒီချင်းရောင်းတယ်မမအောင်မရေးအားတော့တော့ပါတယ်ဒါလေးကမင်းချင်းလေးပါမမရေးမထက်နိုင်သူရေးဒါလေးကမင်းချင်းလေးပါရှင့်ဆိုင်ပြန်ဂျူမဆိုရင်စကရင်ရှော့လေးကြိုက်ပြီးချက်ပေါက်လေးတော့ရပါနော်မမကြက်ပြီနော်အဲမင်းချင်းလေးကိုကြိုက်တဲ့ဆိုရင်စကရင်ရှော့လေးရိုက်ပြီးချက်ပေါက်ကိုလာပေးပါမထက်နိုင်သူရေးမင်းချင်းလေးကိုကြိုက်တယ်ဆိုစကရင်ရှော့လေးရိုက်ပြီးရောချက်ပေါက်လေးတော့ရပါနော်မမနက်ပြလေးများပြီးမယ်နော်ဒါလေးကနက်ပြလေးပါရှင်နက်ပြနဲ့ခဲနဲ့ဆက်ပေးထားတော့အရန်ချင်းပြီးပေါ်ရယ်နော်ဒီမှာကြည့်လိုက်ပါရှင်ဝင်လေးနက်ပြပေးပါရမယ်နက်ပြပေးမယ်နော်ရှင်ဒီမှာ
ရွှေရောင်လေးပြန်ပြပေးမယ်ရှင်မမရွှေရောင်လေးတွဲပြီးဝတ်ပါလားလို့တော့ဓာတ်ကိုတစ်ခိုက်ခွဲစားဟုတ်ဩဒါနဲ့တားပါဟုတ်ရွှေအခုလေးအလူတွေမင်းအလူတွေမင်္ဂလာဆောင်လေးတစ်ခါတည်းခိုင်းနဲ့ခိုင်ထိုးနဲ့ဖြတ်ပေးမယ်တလားနော်ခိုင်ထိုးလေးနဲ့ဖြတ်ပေးမယ်တလားသာရမ်းလာရင်တော့ဒီမှာကြည်လာဒီဟာကိုမင်းတို့တွဲပေးထားတာပါအောက်ကလည်းရွှေပါရောင်လေးအပေါ်ကချီပိုးကိုလည်းမင်းတို့တကိုင်ခွဲစားနဲ့ဖြတ်ပေးထားတာပါရှင်ချီရောင်လေးတက်ပေးထားတာပါမမအင်မီရွှေလုံးလေးပြတ်ဘယ်နှကိုင်ပါနှကိုင်ရွှေလုံးလေးပြတ်ထမိန်တစားထမိန်တကွင်းစားပေါ့နော်ဒီဟာကမင်းတို့အင်ကြီးစားတစားပေါ့နော်ဒါလည်းချီပိုးလေးပါနော်ချီပိုးပါရှင်ချီပိုးလေးပါတခါလေးဖြတ်ယူပါလားလို့ဒါလေးနဲ့ဒါလေးနဲ့ဆိုတော့တော်တော်လေးမမရေဒါချီအိုရောင်လေးပါနော်ခဏချလိုက်မယ်ခုနကလေမြင်းချီတန်းယူထားရဲ့မမလေးအင်ကြီးစားချာမှာခက်နေမင်းတို့တခါရတွဲပေးမယ်နော်ချီပိုးလေးတွေပါနော်မဂိုင်းထိုးလေးနဲ့ရောင်းပေးပါမယ်ရှင်ဒါလေးရှိပါမယ်ရှင်ဒီလိုမျိုးလေးပါနော်ဒါလေးရောင်းလေးနဲ့အရင်လာရဲ့ယူမယ်နော်တဲ့အခုပြရတဲ့ဟာတဲ့အမကလေမြင်းချီလေးကိုပြောရလားမအင်မီရေဘယ်ရောင်းအော်မိုက်မမြင်းချီဝိုင်ဟွာကိုပြောရတယ်ရွှေရောင်လို့ပြောရတယ်ရွှေရောင်မအင်မီရွှေရောင်လို့ပြောလားဒီရောင်လို့ပြောလားရှင်ဟဲ့တက်ဖို့ရိုက်ထားတယ်တက်ဖို့ရိုက်ထားတော့လေအပြင်ရန်လေးတခုတို့ဟိုပုလို့ရအောင်တခုလေးရိုက်ထားမင်းရောင်လို့ပြောရလားမမဒီဘက်လက်ကထမိန်တွင်နဲ့ကင်နာရဲ့ဟာလူကိုပြောရလားဒီဘက်မှာအင်္ဂိစာနဲ့တွဲထားတဲ့ဟာလူကိုပြောရလားမမရေချီပူဟွာချီပူလားဟွာလားချီပူလားချီပူတော့ငါရတယ်ဒီ live ပဲရအောင်ရှေ့အိုရအောင်အမအင်မီရှေ့အိုရအောင်ရှေ့အိုရအောင်ဟွာလေးဒီ live ပဲရမယ်เนาะဒီ live ပဲရမယ်ဘာလဲဆိုတော့ဒီချီပိုးကိုပုံမှန်ကျူးရောင်းဆေးကခုသူများရေဆိုရောင်းတာ4500ဘာညာရောင်းတယ်ဂျူးကဆိုင်မှာ3500ရောင်းတယ်အာဘောဒီဆိုင်အနေထားနဲ့ဂျူး3500နဲ့ဂျူးတကိုက်ကိုရောင်းပေးပါတယ်เนาะဆိုတော့ဒီဟာကိုအခုဒီ live ထဲမှာယူမယ်ဆိုလို့ရှိရင်ဟိုဟာနဲ့3000နဲ့ပဲဂျူးလုပ်ပေးမယ်เนาะ900 short ပေးပြီးတော့3000နဲ့တကိုက်ကို3000နဲ့ဂျူးဖြတ်ပေးပါမယ်เนาะဟုတ်တကိုက်အမအင်မီဟိုခွဲလိုက်တော့ယူတင်တယ်ထင်တယ်ဂျူးဆိုတော့တကိုက်ကိုရောင်းလေးရလေအင်ကြီးစားလေးရောပါလားမမအင်ကြီးစားဆိုလို့ရှိရင်မင်းတို့တကိုက်ခွဲလားတကိုက်ခွဲလားဆိုရင်တကိုက်ခွဲကိုဘယ်လောက်နဲ့လဲဟုတ်တာတကိုက်ခွဲကို3000နဲ့ရပါတယ်တကိုက်ကို3000တကိုက်ကို3000နဲ့ရပါမယ်နော်ဟုတ်က4500ပါတကိုက်ခွဲဆို4500ပါမင်းတို့တိုက်တဲ့ guide ချက်ပေးပါရနော်တက်လောက်ချက်ပေးပါဒါလေးနဲ့တွေ့ရအောင်ဒါခုနကမအင်မီကရွှေအိုရောင်လေးအင်ကြီးစားလေးပါလား6လောက်ပြမျိုးပေးပါအောင်နော်မင်းအင်ကြီးစားပါယူမယ်တဲ့အဟုတ်ကဲ့မဘယ်နှကိုက်ယူမလဲမသိဘူးနော်မအင်ကြီးစားလေးဘယ်နှကိုက်လဲမသိဘူးနော်မင်းတို့ဖြတ်ထားတော့တကိုက်ခွဲလားတကိုင်ခွဲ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 အင်းကြီးချုံရင်လေဟုတ်ဟုတ်ကဲ့တကိုင်ခွဲလည်းဖြတ်ပေးမှာတကိုင်ခွဲဆိုလည်းဖြတ်ပေးတယ်ရှင်ဟုတ်ဘယ်နှဘလောက်လောက်ယူမလဲမမဘယ်နှကိုင်လောက်ယူမလဲတကိုင်ခွဲတော့ယူသင့်တယ်ချင်းတယ်တကိုင်ခွဲဆိုရင်ဟိုဒီလက်တထောင်စက်လောက်ထိကိုလက်အရှင်မြောင်တထောင်စက်လောက်ထိတော့အေးစေးရတယ်လက်စကပေါ့နော်လက်စကရမယ်လက်စကရမယ်အနံကြီးပါတယ်နော်မအနံကြီးကအနံဒါအေးအောင်တိုင်းမေးမယ်ကြီးရမလားအနံကြီးပါတယ်နော်အနံကြီးရဲ့ဆိုရင်လက်ရှိပါရတယ်ဟုတ်ပါလိအနံကြီးလက်ရှိပါရပါလားလေရောအရာလေခမိန်ပါလေးပြန်ပြပေးပါလားရှင်ခမိန်ပါလေးနဲ့တွဲခြင်းလို့ဆနိုးလေးကမြင်းချီရောင်လေးနဲ့အမယူထားတဲ့ရွှေရောင်လေးကိုလည်းပေးလို့ရလားတဲ့ဟုတ်ကဲ့ပါမမရေချိန်မိမယ်နော် live တွင်းတော့လုပ်ပေးမယ် live တွင်းတော့လုပ်ပေးမယ်နော် live ပြီးသွားရင်တော့မင်းတို့လည်းဘယ်လိုမှလုပ်ပေးလို့များလို့ပါရှင်ဆိုတော့လေသမီးရဲ့မမထွေသမီးအခုအဝါမဟုတ်ဘူးနော်တဲ့ပြတာဘာရောင်လေးလဲတဲ့မမဒါလေးကလေရွှေအိုရောင်လေးရှင်အဝါမဟုတ်ပါဘူးနော်မမအင်္ဂိစာလေးနဲ့တပေးထားတာပါမင်းကရွှေအိုရောင်လေးပါရှင်မမအင်မီကတကိုက်ခွဲယူမယ်တဲ့အာဟုတ်ကဲ့မမအင်မီကသူကဒီမှာဟွာတဲ့တစ်ထည့်ယူ2800နှစ်ထည့်ယူမယ်ဆိုရင်တစ်ထည့်ကို2000ခွဲနဲ့ရမှာပါနော်တစ်ထည့်ကို2000ခွဲဆို5000နဲ့နှစ်ထည့်ရမှာပါနော်ဆိုတော့ယူမယ်ဆိုနှစ်ထည့်ယူရင်တော့တကယ်ပိုတန်ပါတယ်နော်ဟုတ်1000များအောင်မင်းတို့ဆေးချပေးရအောင်နော်ချွေလုံးလိုက်ပြာကိုဘယ်မှာတော့ချက်ချာဒီဈေးမရအောင်နော်မင်းတို့ short cut မျိုးလုပ်ပေးရအောင်ပါရှင်ဟွာလေအယောင်လေးတွေရလေရှေ့ရလူတွေယူပါလို့လေအားမနေနော်ဟုတ်ကဲ့မမရေဟွာအင်ကြီးစားလေးရောယူမှာလားရှင်အားစီပီလေးမှာတစ်ချက်ပြောပေးပါနော်မမမအင်မြဒါလေးထည့်ယူမယ်မင်းမလာလေးထိုင်မယ်နော်မင်းမိရဒါလေးထိုင်ယူမယ်ရတယ်လေခဏခဏဒါတော့မမရဲ့ကာလာပဲလုံးဝခက်ရမ်းလေးတအားလှရင်နော်ပြန်ရောင်းမယ်လူကင်မရာထဲမှာတဲ့ပြင်မှာပိုးလှတယ်ကင်မရာထဲမှာပြင်မှာပိုးလှရဟုတ်ပြန်ရောင်းရင်တော့ရတယ်ဒီဟာပြန်ရောင်းတော့ရတယ်ပြန်ရောင်းချင်တယ်ဆိုရင်လည်းအများကြီးချင်ကျူလကားဆေးလေးနဲ့ပေးပေးမယ်လကားဆေးပေးမယ်နော်ဒီရွှေလုံးလိုက်တာလေးမင်းတို့စီမှာ story အများကြီးရှိပါတယ်ရှင်ဘေးဒါရောင်လေးဘေးဒါအမှုရောင်လေးသူကဒါလေးကဗီလာနုလေးပါဗီလာနုလေးကိုအင်္ဂိစာနဲ့တပေးထားတာနော်မင်းတို့တကိုက်ကို3500ရောင်းတာကိုအခု3000နဲ့ပေးနေပါတယ်ပြီးတော့ရွှေလုံးလိုက်ကြချိန်လေးကတစ်ထည့်ကို3800ရောင်းတာကိုတစ်ထည့်ချင်းယူလို့ရှိရင်2800နဲ့ရမယ်ဟွာနှစ်ထည့်ယူလို့ရှိရင်တစ်ထည့်ကို2000ခွင့်နဲ့ရပါမယ်ရှင်နှစ်ထည့်ယူတော့ပို့ပြီးတော့တန်တယ်နော်
မကိုကြော့ရင်တစုံဟွာလေးကောင်းမလေးဆိုရောက်ခမကိုကြော့ရင်တစုံအဲ့လိုမျိုးကြော့လို့ရတယ်ရမန်တော့ရတယ်ဆိုတော့ဒါဆိုလို့ကြင်လေးပဲတော့တော့တင့်တယ်เนาะဒီရောင်လေးလဲခရမ်းရောင်လေးလူငယ်ပဲဝွေလူကြီးပဲဝွေဘေးဒါရောင်လေးခရမ်းတော့ဟိုလိုပုတ်ပုတ်ကြည့်မို့ဘေးဒါရောင်နုရောင်လေးမှာလုံးဝအသားမင်းမတော်မှာကြည့်လိုက်မင်းပြအသားမင်းမတော်တဲ့အရောင်လေးဒါလေးကဒီရောင်လေးပါရှင်းနောက်တရောင်တော့ဘယ်လိုနောက်တရောင်ပြပေးမယ်เนาะဒါလေးပြပေးမယ်เนาะဒါလေးပြန်ပြပေးမယ်เนาะခုနကမင်းလေးခဲလေးကိုလေးထမင်းသားပဲပြလိုက်ရလို့เนาะဒါလေးပြန်ကြရမယ်เนาะခဲဖြူလေးကဒါလေးကခဲဖြူလေးပါရှင်ခဲဖြူလေးကိုမင်းကသူ့အစတင်တွဲပေးထားရယ်မရှင်အနီးကကအင်ကြီးစားအစီမှာပါเนาะထမင်းစားကဒီလိုလေးပါရှင်ဟိုပါလေးမေးချင်တာလေးရှင်လည်းမေးလို့ရပါတယ်เนาะဆွဲသားလေးလည်းမေးလို့ရတယ်အကုန်မေးလို့ရပါတယ်ရှင်ဘယ်ရောင်လေးတွေပြပေးရမလဲရှင်ရောင်လေးကြည့်ကြည့်ပြောလို့ရသေးပါတယ်เนาะဖပန်ချိုးနေမိင်္ဂလာပါရှင် LINE share လုပ်ပေးထားလို့ရှင်မင်းတို့မဲဖောက်ကစမဲဖောက်ဝေးမယ်เนาะဖုန်းပေးဖောက်ဝေးပါမယ်ရှင်မင်းတို့ page မင်းတို့ဒီ live လေးကို LINE share လုပ်ပေးပါအောင်เนาะ LINE share လုပ်ပေးထားတဲ့လူတွေမင်းပြီးလို့ရှင်ဖုန်းပေးမဲဖောက်ဝေးပါမယ်ရှင်အဲနောက်တရောင်လေးပြပေးမယ်နော်နောက်တရောင်ကအရန်လာတယ်နော်ဒီတရောင်ကကျတော့ဘိုးဆန်နေပေါ့နော်အရောင်နုကြိုက်တဲ့လူတွေအတွက်ကတော့အဆင်ပြေတယ်ရှင်ဒီရောင်လေးကအိုးဒါတော်တော်လှရယ်လူကြီးရေလေးဟွာဗာလဲမမတို့ပဲဖြစ်ဖြစ်လေအန်တီတွေပဲမတီတီတို့ပဲဖြစ်ဖြစ်လေဒီလိုဟာမျိုးလေးဝင်တော့တအားလှတယ်ဒီဆရာခမင်းအရောင်ကဘာလဲမပြတာဘူးလို့ကကျတော့ဘယ်လိုပြောမလဲရွှေရောင်ပေါ့နော်ชิวายองล่ะชิวายองชิวายองเนี่ยอผุเนี่ยเสร็จท่าล่ะชิวายองเนี่ยอผุเนี่ยเสร็จท่าคุณน่ะมะม่าเอมี่ดีโลยองนี่แหละอยู่ลุยาเนาะดียองนี่ยังหล่าอ่ะถ้าเราลูปูไปแล้วนุตั้วเสียอ่ะป้อเนาะมะเอมี่ดาลิอยู่ลุยาเนาะดาลิยังหล่าเองเนี่ยพอเนี่ยน่าเชื่อลุป่าวเนาะมันกลับมาแล้วมันจะกลับပဲရောင်လေးပြပြရအောင်မလဲရှင်။ဒါရှင်လေးကလေးပြပြရအောင်မလား။အဲကျမတို့ဆိုင်ကဆွဲသားလေးတွေရောတဲ့။ကျမတို့ဆိုင်ဆွဲသားလေးတွေရောလိုက်မလွင်ဘူး။ဟမ်?မက်ခင်မင်းနော်။ဒါဆွဲသားလေးလိုက်မလွင်ဘူးလားလို့မေးရလားမမ။ဆွဲသားလေးလည်းပါရယ်နော်။နောက်မှပြပေးမယ်နော်။ဒါလေးရလေချိတ်လေးရင်ပြပေးရပါရှင်။ဒါကလုံးဝ promotion လိုက်မို့เนาะ3000ခွဲကိုမင်းတို့2ထဲယူလို့ရှိရင်တစ်ထဲကို2000ခွဲနဲ့ရမှာပါရှင်တစ်ထဲလည်းယူလို့ရှိရင်2800နဲ့ရမှာပါเนาะဒါဘယ်မှာမှမရအောင်เนาะဒီဈေးကိုသွားရှာကြည့်ပါ online မှာရှာကြည့်ပါပြန်မသွားဝယ်ကြည့်ပါ2000ခွဲနဲ့ရမှာပါเนาะဒီ live ထဲမှာပဲရမှာเนาะဒီ live ထဲမှာပဲရမှာပါရှင်နောက်တစ်ယောက်လေးပြပေးမယ်เนาะဒါလေးကတော့အနုကြိုက်တဲ့သူတွေအတွက်ကတော့အဆင်ပြေရဲ့ရှင်ဒါလေးကတော့ပန်းငပိယောင်လေးပါเนาะပန်းငပိယောင်လေးပါရှင်ဟမ်ရောင်းမမြအောင်အတက်ဒါလေးကပန်းကပိရောင်လေးပါနော်ဒါပန်းကပိမဟုတ်ဘူးပန်းမိုက်ဒါပါလေးမယ်ဒါပါရန်ဘလို့ရောင်းခုံပန်းကပိဟုတ်တယ်ပန်းကပိတအားလာရည်ဒီရောင်လေးလေပန်းမိတ်ကရောင်ပန်းမိတ်ကကိုအရင်အိမီဟောလေဒါလေးကကျတော့အသားပြူတဲ့လူတွေအတွက်ဆိုရင်ပိုးဆင်ပြေတယ်မှပေါ့အရင်ပေါ်တယ်ဒီဟာလေးကဒါလေးကပန်းမိတ်ကလေးပါရှင်မင်းတို့လေဟိုဗာလေအခုလေဟိုဖိုတိုရှုပ်ရခေစားညာလေကောင်မလေးထိုင်းဖိုတိုရှုပ်လေးဆိုလိုမျိုးလေးတော့ဟိုလေးလေးဒီလိုမျိုးလေးကြီးကျတော့အမခင်လန်းကိုယ်တိုင်လေးတွေ့ပေးထားတာပါနော်ဒီအယောင်လေးတွေကမကျူကလေနည်းနည်းနေမကောင်းဖြစ်နေလို့ live လေးမလုပ်ပေးရပါနော်မင်းတို့လေရှိပါတယ်နော်ပေးနေပါတယ်ရှင်ပေးမှရှိပါတယ်ရှင်ဒါလေးဟိုဟို80စာနဲ့ထမင်းလေးကိုတွေ့ပေးနေလို့ပါမကျူးကတွဲပေးနေတာပါရှင်။ကိုတဲတွေအတွက်အရန်လှစေချင်လို့မကျူးကိုယ်တိုင်တွဲပေးထားတဲ့ဟာလေးနော်ဒါလေးတွေကအာတမမီမီက live လွှင့်ပေးနေရတာပါရှင်။အာနောက်တစ်ယောက်ပြပေးမယ်နော်မနော်နောက်တစ်ယောက်လေးပြပေးပါမယ်ရှင်။မြင်းချီမှာလား။အာဒါမြင်းချီအောင်လေး။ဒါလေးကမြင်းချီအောင်လေးပြပေးပါမယ်နော်။ဒါလေးကမြင်းချီလေးပါရှင်။ဒါလေးကမြင်းချီအောင်လေးပါနော်။အခုဆိုင်ကဆွဲသားလေးတွေအလားဆုံးနဲ့အော်ဟုတ်ကဲ့ပါကျေးဇူးပါအမကြီးဟုတ်တယ်ဆွဲသားလေးလည်းလာရယ်မင်းတို့ဆိုင်မှာချိတ်တွေလည်းရှိရယ်လေအားတမောခုခေတ်အခုကကြတော့လေမင်းတို့ဟာမင်္ဂလာဆောင်နေပွဲတက်တွေအများများကြောင့်မို့လို့ကိုယ်သေးလေးတွေအတွက်ကိုချိတ်လေးတွေ promotion လုပ်ပေးထားရပါနော်အရင်တော့ဟာ
တခြားရောင်းလေးတွေသိချင်တာမေးချင်တာရှင်မေးလို့ရပါတယ်ရှင်အမနာပါနဲ့နော်ဟာလေးရှိမယ်နော်ဒီရောင်းလေးကမြင်းချီရောင်းလေးပါအရန်တက်ကြတဲ့မြင်းချီရောင်းလေးနော်တော်တော်လှရဲ့ဒီရောင်းလေးကမှတ်တယ်အဲ့ကအသားဆောင်မက်ဖြစ်နေတယ်မသိလားဒီလာပါရှင်တဲ့ဟာလေးပြပေးအောင်မလဲရှင်ဒီ live လေးကို like and share လေးလုပ်ပေးပါအောင်เนาะ like and share လုပ်ပေးပါလို့ရှင်မင်းတို့ပြီးလို့ရှိကစဲမေးလေးခေါ်ပေးပါမယ်เนาะ like and share ကို public လေးနဲ့ share ပေးပါ like and share လုပ်ပြီးလို့ရှိရင်မင်းတို့ promotion လေးတွေကနေပြီးတော့ကစဲမေးလေးရှိပါမရှင်哦都好啊大半半咯大半半大半半咯没怎么样的他都多好耶对啊哦端也包听个那个包你嘛他都有的那样了有的那样了你呢你家的嘛你家的包嘛就有有的那样了没有人妈妈呢妈妈ဒီလိုတဲ့အကြောင်းလေးပါရှင်ဒါလေးကနီညိုလေးနဲ့ဟိုထမိန်လေးကနီအနီနီညိုလေးကိုမှခဲလေးနဲ့ဆက်ပေးတာပါနော်လုံးဝလိုက်ဖက်တဲ့အကြောင်းလေးတွေပါပဲနော်ဓာတ်ပုံထဲမှာပဲဖြစ်ဖြစ်ဗမာပဲဖြစ်အပြင်မှာပဲဖြစ်ချင်းထွက်နေမှာနော်တယောက်ခဲကိုကိုကကိုငယ်ချင်းရဲ့ wedding နဲ့တော့တော့လို့ပဲလောလောအဲ့လိုမျိုးလေးဆိုလို့ရှင်ဒီလိုက်တော်တော်ထင်းတယ်အင်ဂျင်လေးကလေမင်္ဂလာဆောင်သွားမလားပေါ့ပေါ့ပါပါလေးပါတော့ပါလေးပဲဒါဆိုစခထမိန်ရသေးဘလောက်တယ်လေထမိန်ကခဏလေးနော်ကြည့်ပေးမယ်နော်23နှစ်နဲ့18နှစ်ပြရလားအဲသူကဟုတ်တယ်2000ရောင်းစရာ2000မှာအခုဒီ live ထဲမှာယူလို့ရှင့်18000နဲ့18000နဲ့ရောင်းပြီးရောင်းစရာ2000မှာမင်းတို့ဒီ live ထဲမှာယူလို့ရှင့်18000နဲ့ရမှာပါရှင့်ရှင့်မှာပါနော်ဒါကပန်ပန်ချိတ်လေးပါဒီချိတ်ကလည်းတအားကောင်းတော့မင်းတို့ဟိုကလေးရန်ဤညာအတောင်းချိထိုးတွေပဲနော်အကုန်လုံးကချိတ်လေးတွေကောင်းတာချိထိုးတွေပဲနော်ဘယ်မှာမှမရတဲ့ဈေးနဲ့မင်းတို့ discount ချပေးထားတာပါရှင့်အာပမာန်ချိတ်ပါဒီကလေးပြူကြလားဒါလေးရမ်းလာရင်နော်နောက်တစ်ယောက်လေးပြန်ပြပေးမယ်နော်နောက်တစ်ယောက်လေးပြပေးပါမယ်ရှင်ဒါကတော့နည်းနည်းချိတ်ကြီးပဲသွားတော့ရှင်လုံးလိုက်ပြန်နော်ဒါလေးရှင်လုံးလုံးတရားလားလုံးတရားလားရှင်လုံးလိုက်ပြန်မတူပါလားတရားချိတ်ကြီးအားကောင်းတယ်အဲ့ဒီအကြောင်းလေးဝင်ပါချိတ်ချိတ်ပဲတော့အားကောင်းတယ်သွားအပူကောင်းတယ်ဒါလေးတော်တော်အသားတော်ကောင်းတယ်မာအားလာရောဒါဆိုလို့ရှိရင်လေအော်လင်းထွက်သွားတာပဲအားပြောလို့ရမင်းပြောချင်တာဒါလေးကတအားလာရယ်နော်ကွှေရောင်လေးနဲ့ထမိန်လေးရကြတော့အစိမ့်ရယ်အစိမ့်ရယ်ရွှေအိုရောင်ရယ်ရွှေရောင်လေးရဆက်ပေးထားတာပါနော်အဲ့ဒါမင်းကမကျူးကကြတော့ဒီရွှေရောင်လေးနဲ့ဆက်ပေးထားပါတယ်ဒါအင်းကြီးစာလေးကိုဒီကြားထဲမှာဒီချိတ်လိုက်ကြားထဲမှာခဲလေးပါပြန်ဖောက်ပေးထားတယ်နော်ဒီထဲမှာခဲလေးပါပြန်ဖောက်ပေးထားတယ်ရှင်အမကအမခဏတည်းပါဟိုင်းဒါလေးကအစိမ်းလေးရွှေဦးရောင်လေးရဲ့ကိုရွှေဦးရောင်လေးနဲ့ဆက်ပြီးထားပါရှင်ဒါလေးလည်းယူလို့ရှိရင်ခုနပါဆင်းလို့လိုက်ပြဆိုတော့ဒီအောင်ရမ်းလာတဲ့တဲလို့ဒီလိုက်ဒီအောင်လေးတော်တော်လှတယ်ချိန်နဲ့ပြလေးပြပေးပါချိန်နဲ့ပြလေးဟုတ်ကဲ့ပြပေးပါမယ်ရှင်ဟုတ်ချိန်နဲ့ပြကခုနချိန်လို့လိုက်ပြတယ်မရှင်ချိန်ပြပေးမယ်နော်အောင်နှစ်ထိန်ကားခရမ်းရေးတဲ့သူကနက်ပြာဆိုတာထဲခဲပြာပဲကိုသွားမယ်ဒါပေမဲ့တတော်လှတယ်ဒါပေမဲ့တတော်လှတယ်အမရေနာမည်ခေါ်ပြပါလှိုင်းလှိုင်းမင်းအောင်ရေးမင်္ဂလာပါရှင်ဟုတ်လဲမာမာမာရေအောင်ငါ့ကိုခေါ်ခိုင်းတာမကမ်းကိုခေါ်ခိုင်းတာဟုတ်လေရှင်လားရွှေစင်တို့ရွှေစင်ဟိုရွှေစင်ထုံးကိုစားခေါ်ပေးလိုက်ပါပြီအကိုရေးဟိုလှိုင်းမင်းအောင်ရေးမင်္ဂလာပါနော်မခေါ်ဘူးနင်အဲ့လိုက်တဲ့မှာရင်တွေ့နေရဟိုပေးဟိုလေးပေးလေခဲလေးနဲ့မိုက်တယ်နင်းနေနေကြပါလားဟုတ်တယ်ဟုတ်တယ်ဒါနဲ့တွဲရအောင်ဖုန်းမပြီးကြည့်လို့ဟေးပမာန်တွေ့တယ်ချိန်မပေးလို့ဆက်တယ်ဟာဒီကောက်ကဲရပ်ပြူကြီးကိုချောက်နေတဲ့တို့ကိုချဲရချိန်တွေပါလေးလာတယ်လားမာရေကွာ
ดาลิล่าเนี่ยตัวล่าตั๋วอาหารที่กองนี้อะตั๋วเสร็จเสร็จวันนี้อต้วยเลยอ่ะนี่โบซานาป่ะเนาะแค่คุณเอาไปอ่ะแค่รู้แล้วพี่รอโหหลุดอ่ะอญูรู้อ่ะคิดซ้าเนี่ยสรุปเลยที่แค่ตั๋วนี้สรุปแล้วก็ท้อหาเลยนะดาลิอ่ะจ้ะรอที่ต้องลงซ้ําแม่ลีตัวละอเมิกบาเลยเนาะตัวละอเมิกคลีเนี่ยไปท้าไปเลยเนี่ยอืมดาลิรอไล่โบซานเนี่ยเนาะโบซานเจนเนี่ยตัวนี้ ดาลิโรไล่โบซานเนี่ยเนาะโบซานเจนเนี่ยตัวนี้ดอกดาลิโบซินมีบาเลยရှင်แกสรแล้วเช็คลีดิก็อะกูจุมาชื่ออ่ะลีกองตัวอีกปอนเนาะสรจีจูกูตะเถียงกลางนี่ตะคู่เป้เสียอ่ะชื่ออ่ะกา ดูว่าดีคอลเลจมาเนาะเอลีน่าคอลเลจอูจูอ่ะกูเล็กชิเจ้าอุดะกูจะเลยเนี่ยมานักงานมาติดด้วยมาเลยไอ้คอลเลจอ่ะบลาวกาวเลยဆိုလို့ရှိရင်ဒီအရေးအကြောင်းနေရာအစာတက်တာတယ်ပြီးတော့သူကရှုကောင်းဖြစ်ဖြစ်တော့ကြောင့်မလို့ဝါတဲ့သူတွေလည်းပဲဒါကိုတောက်လို့ကောလေဂျင်တောက်လို့ဝါမယ်ဆိုတဲ့ဟာမျိုး ကျိုးရဲ့ဒီကောလေဂျင်မှာမပါပါဘူးပြီးတော့မော်လီကျူးကိုလည်းအသေးဆုံးလေးတွေနဲ့လောက်ထားပေးတာဖြစ်တဲ့အတွက်ကြောင့်မလို့ခန္ဓာကိုယ်မှာပျော်ရွှင်မှုတွေပြီးတော့အဖက်ကိုမြန်မြန်ရစေပါတယ်เนาะဆိုတော့သူကနှစ်ထုပ်အဲဆိုရင်ဟိုဘောတကူဆလေးထုပ်ပါတယ်တကူကုံတာနဲ့ကိုအရန်တည်တာတယ်ဘာတည်တာဆိုတော့သူ့ရဲ့အသားအရေအစအခုခိုင်ခါကြီးအဲ့ဟာကိုဒီဟိုဘောနော်ဆလေးထုပ်ကုံသွားတာနဲ့ဘောနော်
college ni amyaji de ya ma di college ni ko ywe pi lo tin tin pit da pi do pi do pi lo ba le so pau man zin no 7000 kwe ko ju di life atwin ma ta pu ko di life atwin ma wu di college ga ja lo ju အခုဒီကနေဒီလာကုန်ထီပေါ့နော်လာကုန်ထီကိုသူ promotion ပေးပေးထားတယ်အဲ့ဒါကဘာလဲဆိုတော့ပုံမှန်ဈေး7000ကျွဲကိုအာတပူးဝယ်တာနဲ့5500နဲ့ရမယ်အရန်ကိုအခုဟိုဝယ်တဲ့သူတွေလည်းပဲပေါ့နော်အခုတော်တော်ကိုပျော်မှာပါဒီဈေးဆိုတော့လေသူတော်တော်ကိုကိုယ့်ဘက်ကိုလည်းတော်တော်ကိုလည်းပြီးညှစ်ထားပြီးရောပေါ့နော်သူလုတ်ပေးထားပါဒီဟာကိုဆိုတော့ဒီအယ်လီနာလေးဝယ်ရင်ဒီလိုတပူးလက်ဆောင်ရမယ်ဒါလေးကဟောပေါ့ရှိတ်ကားလေးပေါ့နော်ရှိတ်ကားလေးတပူးလက်ဆောင်ရမယ်ဈေးလေးက7000ကျွဲကို5000ကျွဲနဲ့ရမှာပါအကယ်၍နှစ်ဘူးဝယ်မယ်ဆိုရင်တဘူးကို5000နဲ့ထားပေးပါမယ်เนาะနှစ်ဘူးဝယ်ရင်တသိန်း1000ကျောင်းမှာသူတသိန်းနဲ့လုတ်ပေးမှာဆိုတော့အရန်ကိုပျော်စရာကောင်းတဲ့ဈေးနဲ့သူလုတ်ပေးထားပါတယ်เนาะဒီကောလဂျင်လေးကိုအထက်ထဲမှာသူကအထုပ်ကလေးတွေအဖြစ်ဆိုရင်14တော့ပါတယ်သူ့ရဲ့ ingredient တွေကနိုင်ငံဆောင်ကနေတင်သွင်းထားတာဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ရဲ့ ingredient တွေကလုံးဝကိုဘယ်လိုပြောရမလဲဟို quality အဖြစ်ပေါ့เนาะတကယ်ကိုကောင်းတဲ့ ingredient တွေကိုဒီ US ကပါမယ်နောက်ပြီးလို့ရှိရင်သူကကနေဒါပါမယ်အာနောက်ပြီးလို့ Switzerland ပါမယ် Korea ပါမယ်နောက် Thai ပါတယ်နောက်ပြီးတော့ဒီ Hong Kong တို့ပါတော့ပါတာပေါ့เนาะဆိုတော့အဲ့ဟာအပြင်ကိုအများကြီးပါဂျိုးဟာလေးတိတ်မမှတ်မိတော့လို့တော်တော်များတယ်တနိုင်ငံဆောင်ကနေပြီးတော့တကယ်နိုင်ငံကြီးတွေကကောင်းတဲ့ ingredient တွေကိုပဲ raw material တွေကိုဂျိုးဟာဒီပေါ့နော်ပေါက်ဆက်ပြီးတော့ထုတ်ထားပေးတာပါဖြစ်တဲ့အတွက်ကြောင့်မို့လို့ပုံမှန်စီပုံမှန်စီ7000ကျွဲကို5000ကျွဲနဲ့တပူးဝယ်တာနဲ့5000ကျွဲနဲ့ပဲရမှာဆိုတော့အရင် fair ဖြစ်တဲ့ price ပါเนาะ happy price လို့တော့ပြောလို့ရပါတယ်เนาะဆိုတော့ဒီ collection လေးတွေလည်းပဲဒါသတင်းကောင်းအနေနဲ့ပြောပြတာပါလိုချင်တယ်ဆိုလို့ရှင် lifestyle mind မှာသွားဝယ်လို့ရပါတယ်ပြီးတော့ feedback ကညီမလေးပြပြပေးတာခါလေးကလည်းမကျူးမင်းတို့ကိုယ်တိုင်ဟိုတူတဲ့ကိုယ်စားလှယ်ယူထားတဲ့ feedback လေးပါเนาะဒါကတော့ရှမ်ပူရှိမယ်ကွန်ဒီရှင်နာရှိမယ်ဟဲဆီဗန်ရှိမယ်ရှင့်သူကတော့သပင်အဖျားနှက်ခွားဖြစ်တာသပင်ချွတ်ထားလို့သပင်ဆန္ဒကစီနေရလို့သပင်ချွတ်သပင်ချွတ်တာရာဆာတက်တာပါတယ်ရှင့်ဒါလေးရလေးဒီပြီးပိုင်းသူကကွန်ဒီရှင်နာပြီးတော့သူကလေဟိုအော်ဂန်နစ်ပစ္စည်းနဲ့ပဲလုပ်ထားအော်ဂန်နစ်ပစ္စည်းနဲ့ပဲလုပ်ထားရတော့ကြောင့်မို့လို့ဆန္ဒပစ္စည်းလုံးဝမရှိပါဘူးနော်အနာကြောသူကလေရှမ်ပူမှာဆိုအနာတင်းတင်းလေးပဲပါတယ်ပြီးကုနရှင်မှာကုနရှင်နာမှာအနာနည်းနည်းပုံများတယ်ရှင်လာလာကတော့ရတယ်ကလပီးတော့
ဒါကတော့ serum တော့ hair serum ဆိုပေမဲ့သူကလေ hair tonic လို့ပြောလို့ရှင်တော့ပုံမှန်ပဲဘာလို့ဆိုတော့စပင်ကျွတ်တာတွေလုံးဝအတွင်းမိုင်းကြီးကနေပြန်ပြီးတော့ဟိုဟာပြန်လေပြပြင်ပေးရဲ့ပြော်ဒီအတွင်းဒီနားလေးထက်ကြီးတွေအဆက်ချပြုံနေသူကအရန်စပင်14ရက်အတွင်းစပင်ပေါက်မြန်နေနော်အဲ့လိုကိုကစပင်ကျိုးဆေးတွေတောက်လို့စပင်ကျွတ်တာပဲဖြစ်ဖြစ်ဒီ P5 လေးရဒီလားကုန်ပြီ promotion လေးပေးထားပါတယ်ဆေးတောက်လို့ဆိုရင်ကျွတ်တာပဲဖြစ်အဲ့လိုမျိုးပေါ့စံသားအရန်ပြက်စီပြီးဆိုရင်ကျွတ်တဲ့ခါဆိုဒါလေးတော့ဝင်မှာတော့14ရက်အတွင်းအာဆေးပြန်ပြောက်ပါတယ်ပြီးတော့ထိုင်းနိုင်ငံမှာအရန်ပက်ဆက်လာဖြစ်နေတာပါမင်းတို့စီမှာလည်း review စီအရန်များထားတဲ့ဟာလေးပါဒါလေးကပြီးတော့သူကသူ့ရဲ့တက်ရှာလေးကိုပြပေးမယ်နော်ဒါလေးရင်ပြပေးမယ်နော်မင်းကဒါဆိုလို့ရှိရင်သူက conditioner conditioner ကသူကလေလုံးဝအနတ်တင်တင်လေးပဲမင်းတို့မမကျူးတော့မြတ်ဆိုကုံတော်ကုံတော့မယ်ဒီဘူးလေးအာ live ရှိရဲ့လို့ဆိုင်းအောင်လာတာတော့တော့တော့တာပါလုံးဝ chemical မပါပါဘူးเนาะ chemical ပါကြောင့်မို့လို့အဲ့လိုမျိုးအဥိပြ allergic ရှိရဲ့လူတွေကစသုံးလို့ရတယ်ပြောရမယ်ဆိုဆေးကောင်းလျှော်ရည်လို့ပြောလို့ရပါတယ်ဒီကောင်းလျှော်ရည်ကိုကြည့်လိုက်ဒီမှာကြည့်လိုက်ဟောအကြည့်ရအဲဒီကောင်းချော်ပြပါဒုံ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 တော့နော်တဲလို့ဟုတ်တယ်မလား admin လေးကောင်းချော်ပြပါကောင်းမနေ့ကမချော်ခါအမကကြတော့သဘင်တူနေတော့လေညီမလေးချော်ပြရင်ပို့ပြီးတော့ကြည့်လို့ကောင်းတယ်နောက်နေ့ကောင်းချော်တဲ့ဗီဒီယိုလေးတင်ပေးမယ် admin လေးကောင်းချော်တဲ့ဗီဒီယိုဟိုဟာဟိုသဘေးဥယျာဉ်ပြောင်းဟဲဆိုဟဲဆီရံပြောင်းပြိုင်မယ်နော်။ तू ကလေဟဲဆီရံဆိုတာတဲ့ဟက်တိုနစ်လို့ပြောရင်ပို့မှာမှာကြည့်လိုက်။ तू ကလုံးဝလေရေတိုက်လို့ဥယျာဉ်ပြားသေးပဲတင်ပေးရဆိုတော့လေ။သဘင်ကိုနှိပ်ပြီးတော့ဒီအရင်ပိုင်းလေးကိုတင်ပေးရဆိုတော့လေ။အမ်450။ဒါ450ဒါဟုတ်ဒီအကြီးက450ကွန်ဒီရှင်နာ450ရှမ်ပူက350လားမသိဘူးဟုတ်လား။400ကျော်ပဲမှာ။ဒီဟာကကျတော့500ကျော်လား။ဟော။ဘယ်က500ကျော်လဲ။ဒီကောင်ကဘယ်400ကျော်လဲနော်။အဲ့ဒါကိုဂျူးကကွန်ရှမ်ပူကို2000ကွန်ဒီရှင်နာကို3000နဲ့2000ပေါင်းဆိုရင်5000နဲ့ဂျူးဒီမှာအတန်လုံးသေးနဲ့ဂျူးလုတ်ပေးထားတာပါနော်။ဒီ P5 လေးတွေကလေလကုံထီဒီဈေးလေးပဲရမယ်နော်။ဒီသူ့ရဲ့ P5 ကလေအရန်ကောင်းတယ်။မင်းတို့မြန်မာနိုင်ငံမှာဝယ်လိုက်ရှာဝယ်လို့လုံးဝအောင်မရအောင်နော်။သူကတစ်ခါတည်းရှော့ဘူးရဲ့ကိုယ်တည်းလေးပါရှင့်။တစ်ခါတည်းရှော့ပြီးရတယ်ခေါင်းမှာရှိရဲ့အစီရဲ့အညစ်အကြေးတွေကိုတစ်ခါတည်းနဲ့လုံးဝအောင်ပျောက်သွားစေရပါနော်။ပျောက်သွားတယ်ပြီးတော့ဘယ်လိုမျိုးအခုချိန်မှာဆိုလို့ရှိရင်ပေါ့နော်ဒီလိုမျိုးဥယျာဉ်ပြားမှာလို့ဘယ်လိုပြောရမလဲအဖူလေးတွေဝက်ချက်လို့အဖူလေးတွေထွက်တတ်တယ်ပေါ့နော်အဲ့လိုအဖူတွေအတွက်လည်းအရန်ကောက်တယ်သူကဥယျာဉ်ပြားတော့ကိုတီးတန့်ထုတ်ထားတာပြီးရင်နောက်တစ်ခုကဘာလဲဆိုလို့ရှိရင်14ရက်အတွင်းမှာသပင်ပြန်ပေါက်တဲ့အတွက်အရန်ဟိုမှာကောင်းတယ်ဆီရမ်မှာနော်ဟဲဆီရမ်ကကြတော့သူကဥယျာဉ်ပြားကိုလိမ့်ရတယ်ဟဲဆီရမ်သူကအထဲထဲမှာပြုံးလင်းနေအဲ့ဒီဟာကိုဥယျာဉ်ပြားတောက်လျှောက်ဒီလိုခွဲချောင်းနဲ့ခွဲပြီးတော့အဆက်လေး30ပဲချပြီးလိမ့်နေုံနဲ့တော်တော်လေးတည်တာတယ်ပေါ့နော်ပြီးတော့ခေါင်းလျှော်ကြီးကတကယ်ဟိုမှာတော့မင်းမင်းကိုတော့ပေါ့အဲ့ဒီဆီရမ်ကဆိုဟုတ်တယ်သပင်အစေအရန်မြန်တယ်ပြီးသွားလို့ရှိရင်သပင်ကျွတ်တာအရန်တိတိုင်းမင်းမင်းတို့ဆိုပါဦးမှာခဏခဏသပင်ရောင်ဆိုးရဲလို့ဆိုလို့ရှိရင်အောက်ဖျားရည်ကအရန် damage ဖြစ်တယ်ဒါပေမဲ့တခါတည်းရှော့ပြရတယ်ဒီကွန်ဒီရှင်နာအောက်ဖျားလုံးဝအောင်မညှိမင်းမင်းမနေ့ကမှရှော့ထားတဲ့သပင်ဆိုလို့ရှိရင်အောက်ဖျားလုံးဝအောင်မညှိဘူးပေါ့နော်သူဟာအရန်ဟိုမှာကောင်းတယ်ဥယျာဉ်ပြားအဓိကဘာလဲဆိုလို့ရှိရင်မင်းမင်းဆိုလို့ရှိရင်ဘောက်လဲသက်တာတယ်အစီအရန်ပြန်တဲ့ဥယျာဉ်ပြားပေါ့နော်အဲ့ဒီဥယျာဉ်ပြားတော့တာမန်ခေါင်းလျှော့ရည်ဆိုလို့ရှိရင်အစီကလုံးဝမပြောင်းဒါပေမဲ့ဒီခေါင်းချော်ကြီးကတစ်ခါတည်းလျှော်လိုက်တာနဲ့ဟိုခေါင်းမှာရှိတဲ့အစိမ့်နဲ့ညစ်တွေလုံးဝအောင်ပြောင်းမယ်။စုကလည်းသူကသုံးစုတောင်ရထားတာ SME စုလည်းရထားတယ်။အဲဗာလဲ small enterprise small medium entrepreneur ပေါ့နော်။အဲ့စုလည်းသူရထားတယ်ပြီးတော့နောက်ထပ်ဒီ product နဲ့ပတ်သက်တဲ့ award လည်းပဲသူနှစ်ခုတောင်ရထားပါတယ်နော်။ဆိုတော့ဒီ function ကတကယ်ကိုစက်ရုံကြီးအကြီးကြီးနဲ့ကိုသူကသုံးမျိုးတစ်စုံယူတဲ့။ခေါင်းမှာအကြီးအကျယ်ကိုလုပ်နေရပါသူရဲ့ website လည်း official website လည်းရှိတယ်။ရောင်းနေတဲ့နေရာတွေလည်းပဲခု Google မှာရှာကြည့်လိုက်တာနဲ့အကုန်တန်းစီပေါ်ပါရင်တော့ quality အမှန် quality အစစ်ပြီးတော့တကယ် high quality ကိုပဲကျူရောင်းပေးတာပါနော်။သုံးကြည့်လိုက်တာနဲ့သိပါလိမ့်မယ်။ကိုကိုယ်တိုင်လည်းအခုလက်ရှိလည်းကျူထားဘူးပဲတော့ရှောက်သုံးနေရပါနော်။ဟုတ်မမြင့်တန်းကြီးချက်ပေါက်လေးကိုသွားပေးပါနော်။သုံးမျိုးတစ်စုံပါရှင့်။ဒါလေးက screenshot လေးရိုက်ပြီးရောမင်းတို့ယူမဲ့ပစ္စည်းလေးနဲ့ screenshot လေးရိုက်ပြီးရောချက်ပေါက်လေးကိုသွားပေးပါရှင့်။လာချက်ပေါက်ကိုချက်ခေါ်ပေးနော်။မမမြင့်တန်ကြီးချက်ပေါက်လေးချက်တော့ပြပါနော်။ဒါလေးက3မျိုးလုံးပေါ့မမျိုးတစ်ကောက်ချပေးထားတဲ့ရှင်နဲ့ရမှာနော်။ဒီ live တင်မဟုတ်ဘဲနဲ့တလာလုံးရမှာပါရှင်။ဟိုဘယ်လိုပြောမလဲ။တကယ်ချင်းနေပဲစုဝယ်လို့ရှင်နဲ့တအားတန်တယ်။ချက်ပေါက်ရောက်ပါပြီနော်။ပြီးတော့ဟာ crystal soap ဒီဟာလေးလာမယ်နော်။ crystal soap လေး तू ကလေအစ်တလာ။ तू ကလေစံနဲ့လေစံတလာရောက်ထားကြအောင်လို့လေမင်းတို့မျက်နှာမှာရှိရဲ့ဝက်ချက်တောင်မြင်မြန်နေတာတွေပြီးတော့
ဟွာပေါ့အစီဘူးအစီဘူးပြီးတော့ဟွာအမဲဆက်လေးတွေ dashboard လေးတွေအစားလုံးဝတက်တာရဲ့သူကလေဒီလို packaging မြတ်ဒီလိုမျိုးလေးနော်အဲ့လိုမျိုးလေးကိုမှ packaging ကတကယ်တော့ဒီလိုအပိတ်ဒီလိုလုံးဝအပိတ်နဲ့လာတာနော် packaging ကဒီလိုအပိတ်နဲ့လာတာပါအပိတ်ကမှအထက်ရလေးပေါ့တောက်ဆိုင်နှုံးလေးလိုမျိုးလေးစစ်ပါလေ။သူကအမရယ်အယောင်လေးနဲ့တအားလားအနံလေးရလေးရောက်လာတာနော်။ဝေးပြီးတော့လေကြိုက်စားချင်းလေးရအနံမျိုး။ဈေးနှုံးလေးက1000-2000မှာမမကြီး။ဈေးနှုံးလေးက1000-2000ပါတယ်။အင်ဂရီယန်တွေကိုလေဒီမှာဖတ်ကြည့်လို့ရတယ်။မင်းတို့စကင်ကဲကြိုက်တဲ့ကပဲထုတ်တာပေါ့ကွာ။ဟုတ်လို့မင်းတို့စကင်ကဲအရန်တုံးတယ်အရန်ကြိုက်တယ်။ဒါပေမဲ့ကိုနဲ့တဲ့လားမတဲ့လားသိချင်တဲ့ခါမျိုးလို့ရှိရင်သူ့မှာပါတဲ့အင်ဂရီယန်အရင်ရှာကြည့်ရပေါ့နော်။သူ့မှာဘာအင်ဂရီယန်တွေပါလဲဒီအင်ဂရီယန်တွေကကို့အတွက်ကောင်းတာလားအဲ့ဒီပါတဲ့အင်ဂရီယန်ကဘာတွေတော့ပျောက်တာလဲဆိုတော့အရန်ရှာကြည့်ရပေါ့နော်။အရင်ရှာကြည့်ရပြီးွားတော့မှစမ်းသုံးကြည့်ရပေါ့နော်။ဘာလို့လဲဆိုတော့ကိုမျက်နှာပေါ်မှာတင်တဲ့အရာမျိုးဆိုလို့ရှိရင်ဟိုဘယ်လိုပြောရမလဲအရန်ကယူဆိုင်ရရကွာသူ့မှာပါတဲ့ ingredient တွေကမင်းတို့ဒီမှာဖတ်ကြည့်လို့ရတယ်ပထမဆုံးသူကလှုပ်ထားတဲ့ဟာကကြတော့စန်တလာနဲ့လှုပ်ထားတယ်စန်တလာကကြတော့အစီဘူးတွေဝက်ချန်တွေသူကအရန်ကောင်းတယ်ပေါ့နော်သူကအကောင်းဆုံးတော့နောက်တစ်ခုကကြ rice ပါတယ်အဲ့ဒီစံကကြတော့မင်းတို့အသား၆တက်တဲ့လူတွေဆိုလို့ရှိရင်အဆင်ပြေတယ်ပြီးတော့အသားကြီးကအစီပြန်လုံးရင်လည်းตัวอสีเปลี่ยนล้นน่ะแหละชื่ออ่ะตา6ตัดตาแหละชื่ออ่ะไอ้อ่ะบาลูผิดตาแหละสรว่าญณอตาเองมาชื่ออ่ะวายอสีเนี่ยเหยดักก็ไม่มะตะได้คาမျိုးมาอสีเปลี่ยนน่ะမျိုးนี่ผิดตัดดิไอ้อ่ะโหตัวทิ้งไปไงชื่อแล้วไปแล้วเนาะตัวซันดาลาสรากะเลยเตรุติล่ะตะแกดีคอสเมติกคอมพานีเลยสรยังไอ้ซันดาลาตะမျိုးเด้อโหเวสกินแคร์อะนี่เนี่ยทุบจ๋าดิชื่อเยตัวก็จ้ะแล้วซันดาลาโกมาตัวซันเนี่ยบาไรซ์เนี่ยบาตัวดีบ่เนาะโหคอมไบน์ลงไปแล้วคอมไบเนชั่นปုံสันคอมไบน์ลงไปแล้วตัวก็ထားပြီးရတဲ့အကြောင်းမျိုး rice effect ကောစန္ဒလာစီမှာပေါ့နော်ဆိုတော့ထဲထဲမှာအရင်ပွေးတာတကယ်လေးရောက်လာတာနဲ့လုံးဝကိုက်စားခြင်းစရာဖြစ်သွားမယ်သူကလေပြောထားရတော့ပေါ့နော်တကူလုံးကိုကြိုက်တဲ့နေရာဒီကြောဝက်ချန်ဖန်ညာအစပေါ့တကူလုံးမှာရှိတဲ့သူကဒီပေါ့နော်အဆက်အပြောက်အပူပက်ရအစသူကတက်တာစီတယ်ဝက်ချန်နေရာအစတက်တာစီဒါပေမဲ့ကိုကတော့နှမျောလို့မျက်နှာပဲတုံတာပေါ့နော်အခုဒီမှာလဲတကယ်ကိုဒီဝက်ချန်ထွက်တတ်တဲ့ပေါ့နော်ဒီဆိုင်ရအမင်ညီမလေးတယောက်ကိုလဲဂျူဆန်းပေးတဲ့အခါမှာသူလဲတော်တော်ကိုသဘောကျတယ်ပေါ့ဆိုတော့မျက်နှာတစ်ပြီးလိုက်တာနဲ့လုံးဝ clean ဖြစ်သွားပြီးတော့လေအာဒီဝက်ချန်လေးထပ်ပြီးတော့ဖြစ်မလာတော့ပေါ့နော်သူစက်ပေါက်နေပေါက်နေရနေမှာအခုဆိုလို့ရှိရင်လုံးဝဒီကောင်သုံးတဲ့အခါမှာဝက်ချန်ဆက်ပြီးတော့မပွားတော့ဘူးမပေါက်တော့ဘဲနဲ့ရှိနေတဲ့ဟာလေးတဖြည်းဖြည်းချင်းနဲ့ဟိုပေါ့6 6ပြီးတော့လေအဲ့လိုမျိုးလေးကိုဖြစ်သွားတာပေါ့နော်ဆိုတော့သူ့ရဲ့ effect ကတော့တကယ်တစ်ခါသုံးတစ်ခါအရန်တည်လာတယ်နော် line မကောင်းဖြစ်ဖြစ်နေ line ကမကောင်းဖြစ်ဖြစ်အဲ့ line မကောင်းလို့ဟိုရက်သွားတယ်ဟုတ်တယ်နော်ဟုတ်တယ်ဆိုတော့ collagen light လေးကိုနောက်မှတည်တတ်တယ်collagen light ကတော့နောက်မှပဲတည်တံ့ပြန်လုတ်ပေးတော့မယ်ပေါ့နော်အခုဒီ live လေးကတော့အခုဒီ live အတွင်းမှာရမယ့်ဟာလေးတွေကတော့ကျူပြောပြီးပြီဆိုတော့အာနောက်ရက်တင်မှာလည်းဘလို့ live တွေလာမယ်ဆိုတော့စောင့်ပေးပါကျူဒီမှာအာ install ရှိနေတဲ့ဆွဲသားလေးတွေကိုကျူက online ဆိုရင်ပုံမှန်အဖြစ်က order ပဲလက်ခံပြတာများတယ်ဒါပေမဲ့အာနောက် live တွေဆိုလို့ရှိရင်ကျူ site မှာရှိရဲ့ဒီဆွဲသားလေးတွေပါ install အနေနဲ့ကျူ live လွှင့်ပေးဖို့ရှိတယ်အကြိုင်လည်းပဲစောင့်ပြီးတော့ကြည့်ရှုပေးပါဒီကြားထဲမှာတော့အလင်းတင်တင်တို့ live လေးတွေလည်းလွှင့်သွားပေးဖို့ရှိပါတယ်เนาะဆိုတော့တခြားဖာလေးတွေထပ်ပြီးတော့ပြဆေးခြင်းသေးလည်းမသိဘူးရှင်အကယ်၍မရှိတော့ဘူးဆိုလို့ရှိရင်เนาะကျူ live လေးကိုဒီနားလေးမှာပဲနားခွင့်ပေးပါเนาะအားလုံးပဲမင်္ဂလာညချမ်းလေးပါစိတ်ချမ်းသာခြင်းကိုကြီးကျမ်းမှကျင့်နေပြည့်စုံပါစေလို့ဆုမွန်ကောင်းတောင်းပေးပါတယ်ဩဟိုဗာလဲ customer ဖောက်ပေးဖို့ဟာဟိုပါနော်အော်ဂျူရဲ့ဒီ live လေးကို like and share လေးလုပ်ပေး public နဲ့ like and share လေးလုပ်ပေးထားတယ်ဆိုလို့ရှိရင်ဂျူဒီလေးကိုပြန်ပြီးတော့ customer လေးအနေနဲ့ဖောက်ပေးဖို့ရှိပါတယ်เนาะအဲ့တော့အဲ့ဒါလေးကိုလည်းပဲစောင့်ပြီးတော့ update ပေးကြပါဦးအားလုံးပဲနောက်မှပြန်တွေ့မယ်တတ်တာ